الحمد لله الحمد لله أستعينه وأستغفره ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له وأشهد أن لا إله إلا الله وحده لا شريك له وأشهد أن سيدنا ومولانا محمدا عبده ورسوله صلى الله عليه وعلى آله وأصحابه وبارك وسلم تسليما كثيرا كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وذكر فان الذكرى تنفع المؤمنين وما خلقت الجن والانس الا ليعبدون ما اريد منهم من رزق وما اريد ان يطعمون ان الله هو الرزاق ذو القوه المتين وقال الله تعالى ولله على الناس حج البيت من استطاع اليه سبيلا وقال الله تعالى وأذن في الناس بالحج يأتوك رجالا وعلى كل ضامر وعلى كل ضامر يأتين من كل فج عميق صدق الله العظيم الله <applause> يا اسلام تادنا وين تادنا نينا و لوجي مي ميميا خميا <تصفح> الحمد لله ثم الحمد لله ميميا مان مانغان دو مودو دو ما ها نا رو دو الله အလောအမတမကြီးကျယ်လာတဲ့ကြီးမြတ်မှုနဲ့ကျွန်တော်တို့တွေဒီနေ့အီမန်တည်ဟူသောယတနာကိုရင်ဝယ်ပိုက်ပြီးအီမန်နဲ့အစ္စလာမ်ကိုလက္ခဏာချင်းတုံးွဲ့အလ္လာရှိမတ်တခိ गो यौं ची कोजा गुएँ चनोम कौरआन गोची कोजा फैचो गुँ नबुआत के जिजुशें जो मुहम्मद रसूल वसल्लम ये उम्म फी खुवेंोनी डुजाबे दुनिया लोका အဖန်စင်ကံဤရဲကအမြင့်မြတ်ဆုံးအဖန်စင်ကံဖြစ်ရာတွင်အဤအဖန်စင်ကံဤရဲမှာလည်းမတူတမှုထူတဲ့အီမန်တီးဟူသောယဇနာကိုပိုင်းဆိုင်ပြီးလူဘဝကိုပြပြပြင်းဖြတ်တန်းခွင့်ထိုးထိုးထူသောမြောက်များစွာသောအခွင့်ရေးများကိုချီးမြှင့်တဲ့အလွန်ရှင်မြတ်တခင်က चनौ डुगो लामिया रमजान सुरन नेमत ले छिम अरे नमत छिमी जिन टूरू अरे लामिया रमजान मा अल्लाह बका मकफीरत दी रहमत दी जहन्नम अजाब का लुंइन छांद आगुई ने जन्नत तू खब हु ဥယင်တော်ကြီးကနေပြီးတော့ဆံမြန်းမှုတွေဒီလမျက်မှလှရှမဲ့တခင်ကျွန်တော်တို့ကိုအခွင့်အရေးအနေနဲ့ပေးထားတယ်။အဲ့တော့ကျွန်တော်တို့အီမန်ရှင်ဆိုတာကတဘာတီသောလှရှမဲ့တခင်ကိုခဝဲကိုကိုယ်ွယ်စီကဝိပုတ္တူတွေဖြစ်တယ်။အဲ့တော့လှရှမဲ့တခင်ကကျွန်တော်တို့တ ړي ကိုခဝဲမှုကိုယ်ွယ်မှုစီကမှုဝိပုမှုကျွန်တော်တို့ကိုခိုင်းထားတယ် ကျွန်တော်ကူပြောနေတဲ့အကြောင်းအရကဝမခလကတုလ်ဂျင်နာဝလ်အင်ဆာအီလာလီယ်ဘူဒူခတ်တိုင်းကုံတော်ဖန်စင်းကအလရှမက်တခင်ဖန်စင်းပြီးတဲ့တက္ကာလအရိခတ်တိုင်းကုံတော်ဖန်စင်းကနေတဲ့ကနေဂျင်နာဆူရအဖန်စင်းကနဲ့အင်ဆာန်ဆူရဒီလူသားအဖန်စင်းကကိုအလရှမက်တခင်ကဣဘါဒတ်အတွက်ရွေးချယ်လိုက်တယ်ဣဘါဒတ်လို့ဘို့ရွေးချယ်လိုက် อัลลอฮฺดิอพันธ์เซ็งกานะမျိုးကိုအလ္လာဟ်ရေ इबादत လုပ်ခိုင်းတယ်အတော့ इबादत सुरा खावो ကိုယ်ကစီကဝတ်ပြုခြင်းအဲ့ဒီ खावो ကိုယ်ကစီကဝတ်ပြုခြင်းပေါင်းများစွာလည်းကနေပြီးတော့အဓိကအခြေခံတရားချတဲ့တာဒနာရဲ့အုတ်မြစ်များဖြစ်တဲ့ इबादत လေကူကိုကျွန်တော်အနေနဲ့ တင်ပြနေတာအဲ့ဒီဣဘါဒတ်လေးခုဒီတနည်းအားဖြင့်အလဘတ်ကကျွန်တော်တို့ကိုခိုင်းတဲ့ဣဘါဒတ်တွေဖြစ်တယ်လို့နောက်တနည်းအားဖြင့်ကျွန်တော်လူသားကိုဖြန်ဆင်းတဲ့နေရာမှာအလရှမက်တခင်အရာဝိတ္ထုလေးခုကိုပေါင်းစည်းပြီးဖြန်ဆင်းလိုက်တယ်အဲ့ဒီအရာဝိတ္ထုလေးခုကိုပေါင်းစည်းပြီးဖြန်ဆင်းလိုက်တဲ့အဲ့တွက်ကြောင့်အဲ့ဒီအရာဝိတ္ထုလေးခုကမှာရှိတဲ့တတ်တဘာဝအာနိသင်ထိရောက်မှု၄ चनरो तो लुदा रे माँ याऊ लारे अरी ड दावा अनिटे ने याऊ लारे टो लुदा मा ले अरी डी ले के दो दो अच्छे ने फिर लारे फिर लारे टो तो लक्ष्मा चनरोडु गो नमाज टी हु दो इबादत रोजा टी हु इबादत जका टी हुदो इबादत हज टी हुदो इबादत तो गो सिख भी ကူစားခိုင်းခြင်းဖြစ်တယ်ဆိုတာနဲ့ပတ်သက်ပြီးကျွန်တော်တင်ပြတယ်။အဲတော့ပရမအဆုံးကျွန်တော်တင်ပြခဲ့တာမြေကြီးပထวีဒ်အနာစရ်4လုခိုရက်ဓာတ်ကြီး၄ပါးရဲ့ကအဓိကအဖြစ်ပါဝင်တဲ့ပထวีမြေကြီးဓာတ်အဲ့ဒီပထวีမြေကြီးဓာတ်မှာသေနယ်တွန့်တူခြင်းမိမိစီမားရှိတာကိုလွယ်လွယ်လေးနဲ့သူတစ်ပါးကိုမပေးဆောင်ခြင်းအဲ့ဒီ အကျင့်လေးတွေအဲ့ဒီအရေချင်းနေရှိတဲ့အတွက်ကြောင့်လူသားမှာလည်းအရိကဆင်းနေခြင်းတွန့်တိုခြင်းเนาะကိုပစ္စည်းကိုတည်ခြင်းမမောခြင်းခင်တွယ်ခြင်းစုတာ၄ရှိတယ်အဲ့ဒီမြေကြီးကနေအဲ့ဒီတတဘာဝလာတဲ့အဲ့ဒီအတွက်ကြောင့်အဲ့ဒီယောဂါကိုအဲ့ဒီတတဘာဝကိုအလရှိမဲတခင်က တနေ့မှာတကြိမ်မိမိပိုင်ဥစ္စာတွေကအပုံ40ပုံတပုံပုံပြီးတော့အလ္လာမားမရှိဆင်းရဲသားတွေကိုလုတန်းခိုင်းပြီးကျွန်တော်ထဲမှာရှိတဲ့ဒီယောဂါကိုအလကူစားကူတာပေးတယ်အဲဒုတိယမနေ့ကတင်ပြခဲ့တဲ့အကြောင်းအရရိုဇာဆုရ်အီဘါဒတ်ကိုအလ္လာရှိမတ်တခ ẽnga အနာစူရီအာဘါရေက ansari ਆ ਬਲੂ ਖੋ ਰੇ ကျွန်တော်မြန်မာလူ ਆ ဘေါ်ဒလူခေါ်တဲ့ယေဒအဲ့ဒီယေဒတဲ့မှာကလောဘကြီးခြင်းဆိုတဲ့ယောဂယရာအကုံကိုပဲတင်းကျင်နေဆိုတဲ့ယောဂရှိတယ်အဲ့ဒီအတွက်ကြောင့်အလရှမဲတခင်ကကျွန်တော်တို့တို့ကိုအဲ့ဒီယေရဒယောဂဒဘာဝတ် ကနေ့ပြီးအရင်ယောဂာကနေကျွန်တော်တို့ကိုကဲတင်ဖို့ကုစားဖို့အတွက်တစ်နှစ်မှာတစ်လလမ်းရမဇာန်မာရူဇာဆောင်းထိန်ခိုင်းပြီးကျွန်တော်တို့တွေရဲ့နှလုံးသားတွေမှာရှိတဲ့လောဘစိတ်ယမတ်စိတ်ရ yaad လောက်အကုန်တင်းကျင်နေလိုကျင်နေစိတ်ကိုကုစားခိုင်းတယ်ကျွန်တော်မနေ့ကလည်းတင်ပြခဲ့ပြီးပါပြီဘယ်လိုကြီးပဲကျွန်တော် မမောဒီဖြစ်စေကျွန်တော်ရတာအကုန်ယူခြင်းဒီဖြစ်စေလမရမ်ဇန်မှာအလ္လာရှိမအတခင်ကရိုဇာထားခိုင်းထားတဲ့အတော့ဘွားပြေချိန်မှာပစ္စည်းဥစ္စာတွေအများကြီးရှိနေတဲ့အတားနဲ့ကျွန်တော်တို့သူများဝေတာလဲယူပါတယ်ကိုကိုယ်တိုင်လဲဝေပါတယ်အလုံးအစုံလုတ်ပြီးအရှိမအပုံလိုက်ခြားထားပြီးတော့လဲအလရဲ့အမိန်ဖြစ်တဲ့မဂရစ်နမားဇ်ကအာဇန်မလာတွေကျွန်တော်တုတ်တုတ်မလှုတ် ဘလောက်ကြည့်ပဲစားခြင်းနေပါစေတရေချနေပါစေနောက်ဆုံးစားခြင်းလုံးလို့အဲ့နာမှာတေးသွားပါစေအတက်ထွက်ခံပြီးတစည်းတမုံတမြင်မှရေးဆိုရင်တန်ကုန်တပေါ့မှဘဇက်သေးကိုအလအမိတ်မလာမချင်းမထဲပဲကျွန်တော်တို့เนาะလူစစ်စစ်ကနေကြောက်ရွံ့ကြီးများပမာငုတ်တုတ်မိနေကြတာအစားအစာရှင့်ပါဩတဖက်ကအလရဲ့အမိတ်လာပြီးဆိုတာနဲ့ ကျွန်တော်တို့အရင်အလာရဲ့အမိန်ကိုဆောင်ဆိုင်ပြီးအလာရဲ့အမိန်တော်ကြားရောက်မှကျွန်တော်တို့သုံးဆောင်ကြတယ်စားတော့ကြတယ်အဲ့ဒါအလာရှိမတဲ့ခင်ကျွန်တော်တို့တော်တွေကိုမိမိရဲ့လောဘစိတ်ယမတ်စိတ်ရာအကောင်လိုချင်တဲ့စားချင်တဲ့သုံးချင်တဲ့အဲ့ဒီစိတ်ကိုကုစားပေးတာတစ်နှစ်မှတစ်လ

အချင်တို့ဟာဥပါဒတ်ကောင်းမှုတခုလုပ်မယ်ဆိုရင်အရှင်မြတ်ကအရင်သူကိုကောင်းမှုတခုရဲ့အစားမှစေစပြန်ပြီးချင်းမြင့်မယ်အဲ့တော့အလရှမက်တခင်အရင်စေစချင်းမြင့်လိုက်တဲ့အတွက်ဂျွန်လာမရမ်ဇန်ရဲ့ရက်ပေါင်း30နဲ့ရှဝါလ်ရဲ့ရိုဇာ6လုံး6လုံးရိုဇာထားလိုက်မယ်ဆိုရင်36လုံးထားတဲ့အတွက်300နဲ့60ထားတဲ့သောဘျာ 300နဲ့60ထားတဲ့သဝဝပြာယုံနဲ့မကရပ်ပေါင်း360လုံးမှာဒီကျွန်တော်ရဲ့ခန္ဓာကိုယ်ရဲ့မှာနှလုံးသားရဲ့မှာရှိနေတဲ့လောဘစိတ်အကုန်ကိုပဲတိတ်ငြိမ်နေစိတ်ငာတာပိုင်ရမယ်ဆိုတဲ့စိတ်အဲ့ဒီစိတ်တွေအားလုံးကို300ရပ်ပေါင်း360လုံးမှာကုစားပေးနေတယ်အဲ့တော့မိတ်ဆွေများခင်ဗျာရိုးစားသည်အာဘောတလူခေါ်တဲ့ ဒီထဲမှာရှိတဲ့တသဘာဝဖြစ်တဲ့လောဘကြီးခြင်းဆိုတော့အဲ့ဒီယောဂကျွန်တော်ရဲ့လူသားတဲမှာဒီရရဲ့တသဘာဝပါဝင်နေတဲ့အတွက်အဲ့ဒီရရဲ့တသဘာဝအတိုင်းကျွန်တော်လူသားဒီလေအဲ့ဒီလိုຢာတာအကုန်လိုချင်တဲ့စိတ်လောဘကြီးတဲ့ရမတ်ကြီးတဲ့စိတ်ကျွန်တော်ထဲမှာဝင်လာတယ်အဲ့တော့လိုက်ရှိမဲတခင်ကျွန်တော်တို့ကိုးကုစားဌာပီးကုစားခိုင်း अगु डने सल्याज लु खोर इबादत हज लु खोर इबादत का अल्लाह चुनो डाई हज सुर इबादत का ले गा तर कौन इबादत हरी इबादत को अल्लाह शिन चनो डरवे गो सी खाई या रे အကြောင်းရင်းကကျွန်တော်လူသားကိုဖန်ဆင်းတဲ့အထက်မှာအနာစရိ4လို့ခေါ်တဲ့တကြီး4ပါအဲ့ဒီတကြီး4တွေကပထဝီတေဇောအဘောဝါယောဆိုတဲ့ဓာတ်4အဲ့ဒီတွေကကျွန်တော်အခုပထဝီဓာတ်ပြောပြီးပြီတေဇောဓာတ်ကိုခြံထားတယ်အဘောဓာတ်ပြောပြီးပြီအခုပြောမှာဝါယောဓာတ် ဝါယောဋတ်ဆိုတာဘာကိုခေါ်လဲဆိုတော့လေတက်ကိုဝါယောဋတ်လို့ခေါ်တယ်။အဲ့ဒီဝါယောဋတ်လေတက်ရဲ့အကြောင်းကံနဲ့ကျွန်တော်လူသားကိုဖန်ဆင်းတဲ့နေရာမှာဒီလေဝါယောဋတ်ပါတဲ့အတွေ့အကြုံအဲ့ဒီဝါယောဋတ်လေတက်မှာအကျင့်တစ်ခုရှိတယ်။အဲ့ဒီအကျင့်ဒီကျွန်တော်အထက်မှာဝင်လာတယ်။အဲ့ဒီဓာတ်တဘာဝဒီကျွန်တော်အထက်မှာဝင်လာတယ်။ အရိဝါရောတ္တလီဋ္ဌဓမရှိတဲ့ဋ္ဌဓဘာဝကပါလေဆိုရင်ကိုကိုကိုအထင်ကြီးတဲ့ယောကာငာငာဆိုတဲ့ယောကာကျွန်တော်ဒီနေ့မြန်မာလိုမှာသက္ကတာတစ်ခုဖွတ်တယ်ຫມူငာတာမင်းလောင်း ठी ဘီူဆောင်ဆိုတာအေးကျွန်တော်တို့လည်းအဲ့ဒီစိတ်တတ်တွေရှိတယ်ငာဘဲမင်းငာဘဲဘရင်ငာဘဲအာနာရှင်ငာဘဲဥစည်းသူငာဘဲအုတ်ချုပ်သူငာဘဲအမိန်ပေးသူနာအမိန်ဘဲနာခံရမယ် နာမအပပဘူးမမရှိဘူးဒီမိသားစုငါကြောင့်ကောင်စားနေတာဒီမိသားစုကြီးငါကြွေးနေလို့စားနေရတာဒီမိသားစုကိုငါထားလို့နေနေရတာဒီမိသားစုငါပေးလို့ရနေတာဒီမျိုးဒီရက်ကဒီနိုင်ငံဒီကဘာကြီးကငါဘလိုအကောင့်လေးလုံးနေတာငါဘလိုအကောင့်ကျိုးတွေပြုတ်နေတာငါဘလိုအုပ်ချုပ်နေတာလူတိုင်းကတော့ငါဆိုတဲ့စိတ်ရှိတယ်ငါအကောင့်ဆုံးသူများတွေတယောက်မှမကောင်းဘူးဆိုတဲ့စိတ် အဲ့ဒီလူတိုင်းမှာရှိတယ်အဲ့ဒီအချင်းဘရလာလဲဆိုတော့လေမလာလေရလဲဒီနေ့ကဘာဟိုကျွေးကြောတယ်ညာရှိလို့တတ်ရှိတွေရှင်နေတာညာရှိလို့တတ်မယ်တွေလဲရှင်နေတာညာရှိလို့လူတွေအတက်ရှူနိုင်စွမ်းရတာညာရှိလို့တံဝါးတွေအတက်ရှူနိုင်စွမ်းရတာညာရှိလို့တိပင်ဝါးပင်တွေလက်ဆက်တာလန်းဆန်းတာညာရှိလို့ကဘာကြီးတီနေတာညာမရှိရင်ကဘာပြတ်မယ်ညာချမ်းရင်လဲကဘာပြတ်မယ်ညာ ပြောက်ရင်လဲကဘာပြက်လေတတ်ချမ်းလာရင်လဲကဘာကြီးပြက်သွားတယ်မုံတိုင်းတွေတိုက်ပြီးလေတတ်ပြောက်သွားရင်လဲကဘာကြီးပြက်သွားမယ်အတက်ရှူတွေရက်ပြီးသူကျွေးကြော်တဲ့ကျွေးကြော်မှုဟာတကယ်လဲမှန်ပါတယ်လေဆိုတာကဘာမှလူသားတို့အတွက်အလွန်အမတ္တမအရေးကြီးမရှိမဖြစ်ရှိတဲ့ရှိရမယ်ရှိကိုရှိရမယ်အရာတစ်ခုဖြစ်မရှိလို့မရဘူး အကြံလှလေရကျွေးကြောတဲ့ဒုနိယာမှာဒီကဘာလောကမှာငါမရှိလို့မရောင်းငါမရှိအာလုံးပြတ်သွားမယ်အဲအဲ့ဒီလိုမျိုးပဲငါ့ကိုမရှိအောင်လုံးလုံးလဲမရောင်းငါမရှိတဲ့နေရာမရှိကျွန်တော်တို့ဒီနေ့ကျွေးကြောတဲ့ဇာတ်တွေပါငါမရှိတဲ့နေရာမရှိဘူးငါမလုတတ်တာမရှိဘူးငါမတိတာမရှိဘူးငါမတော်တာမရှိဘူးငါမနိုင်တာမရှိဘူးဆိုတဲ့ဇာတ်တွေအဲလေကလည်းဒီလိုပဲပြောတယ်ငါမရှိတဲ့နေရာမရှိဘူးနော်မဲအခန်းတစ်လုံးလုံအောင်ပိတ်ထားအစ်ထဲမှာလည်းငါရှိတယ် valent လုံးကိုလုံးအောင်ပိတ်ထားအဲ့ဒီတဲမှာလဲငါမရှိတယ်ငါမရှိတဲ့နေရာမရှိဘူးမင်းတို့ငါ့ကိုမောင်းထုတ်လို့မရအေးငါမရှိမင်းတို့ပြတ်သွားမယ်အဲ့ဒီလောက်အရေးကြီးတယ်ကျွန်တော်အရင်ရက်မှာပြောလာတယ်ရူဇာထားတယ်ထမင်းမစားဘူးရူဇာထားတယ်ရေမသောက်ဘူးလူတစ်ယောက်ကထမင်းမြမအဆူမရှိတယ်ထမင်းအသက်ခွနရက်ခွနရက်ထမင်းမစားပဲနေနိုင်တယ်ရေရေအသက်တမွန့်တ်ရေအသက် တမွန်တရေမတောက်ပဲနဲ့တမွန်တလူတယောက်ကနေနိုင်တယ်အ ల్ ဟမ်ဒူလ illah ကျွန်တော်တို့လမရမ်ဇာန်မှာအလ္လာဟ်ရဲ့ကြီးကြေတဲ့တော့ထူကဲတဲ့ချင်းပြင်းမှု নেয়ামত နဲ့ကျွန်တော်တို့တမွန်တမကနေနိုင်တယ်14နေ25နေရေမတောက်ပဲနေနိုင်တယ်ဘာရေမမတောက်ဘူးဝင်လာတဲ့ပဇက်သေးကမတော်တဆပလုတ်ကျင်းလို့ဝင်တဲ့ရေကိုတော့เนาะအာချောက်တဲ့အထိရေရဲ့အရသာဓာတ်ဘာဝကုံတဲ့အထိချစ်ကုပ်ပြီးတော့ခောက်လို့ပြီးတော့ထွေးထုပ်ပြစ်တဲ့ ara le janaru ni nai ne ara thame ma sa bae khone ya ni nai ne yi ma taw bae tamon ta ni nai ne le ma shu bae blaung ni nai le maysu lo na na phie chi sa ma khamya le ma shu bae blaung ni nai duniya loka ma gaba ma janaru di ni no san chain ni san chain ni chou dae tha ma no at ma shu bae ta nai lo ni nai ne at ma shu bae sae minit lo ni nai ne so dae ginic san chain win wa dae lu gaba ma ma myin mu de အမျ <mile> so, ားကြီးအလုတ်တွေနော်မတူတမှုထူးပြီးတော့လူတွေမြူမမလုံးနိုင်တဲ့အလုတ်တွေကိုလှုပ်ပြတာတွေအများကြီးပဲသွားနဲ့ချိတ်ပြီးတော့ကားကိုကျိုးနဲ့ဆွဲပြတာတွေရှိတယ်ကားမှာကျိုးချိတ်ပြီးနွဲ့နဲ့ဆွဲပြတာရှိတယ်အဲနောက်ဆိုရင်နောက်ဗာရီနဲ့နှာခေါင်းနဲ့တောင်ချိတ်ပြီးဆွဲပြရင်ပြောင်းလာမသိပါဘူးလုံးနိုင်ကြပါလိမ့်မယ်လုံးနိုင်ကောင်းလုံးနိုင်ကြပါလိမ့်မယ်ဒါပေမဲ့ကဘာမှာနော်တရက်မပြောနဲ့တမွန်းတက်မပြောနဲ့နေတဲ့ပိုင်းမပြောနဲ့လေးငါနိုင်မပြောနဲ့ တဏှာကြီးတဏှာကြီးလည်းမစူပါနဲ့ ông 15မိနစ်အသက်မရှူပဲနဲ့နေလို့ရတဲ့လူဆိုတော့ကဘာမှမပေါ်သေးဘူး။နောက်လည်းမပေါ်နိုင်ဘူး။ပေါ်ဖို့လည်းမရှိဘူး။တဏှာကြီးအသက်မရှူ။အဲ့လောက်အရေးကြီးတဲ့လေ။နော်။ဟာတာလို့တော့မထင်တဲ့ကျွန်တော်အများအားဖြင့်ကလေးတွေကိုစာသင်ဆုံးမတဲ့ဇာတ်တခုပြောပြမယ်။ဒါကျွန်တော်တို့တည့်ရသားနယ်လည်း ông ောက်ထဲမှာမလာတတ်တာလေးကိုကျွန်တော်ပြောပြ ဒီနေ့အလရှင်မက်တခင်ကျွန်တော်တို့တော်တွေကိုလေလူသားကဘယ်တော့လိုအပ်လဲအဲ့ဒီလောက်အဲ့ဒီအရာကိုအလပိုးအောင်ပေးထားတယ်ပိုးအောင်ပေးထားတယ်ဒီနေ့မျိုးကြီးလိုအပ်တော့ကျွန်တော်တို့ဒီနေ့မျိုးကိုမျိုးခွက်တွေဝယ်လို့ရတယ်အိမ်ဆောက်တယ်တိုက်ဆောက်တယ်နော်ခြံဆောက်တယ်ဂိုထောင်ဆောက်တယ်ကန်ဆောက်တယ်စိုက်ပျိုးရေးလုပ်တယ်ကျွန်တော်တို့မျိုးဝယ်လို့ရတယ်အဲအဲ့ဒီလူမျိုးပဲလူသားတယောက်ကရေလိုတဲ့အဲ့အတွက်ရေလဲဝယ်လို့ရတယ်ဒါပေမဲ့ရေအားလူတို့ကပိုပြီးတော့လိုအပ်တဲ့အတွက်အလရှင်မက်တခင်က မြေဝဲတဲ့ဇင်းုံနဲ့ရေဝဲတဲ့ဇင်းုံကိုရှော့ပေးတာလေရှော့ပေးတာเนาะမြေလောက်ဇေမကြည့် हूं တိမ့်အရာတွေထောင်တွေတောင်းတွေတန်းတွေပေးစရာမလိုเนาะတိမ့်ပေါင်းတထောင်နဲ့ခြံတွေတိမ့်ပေါင်းတထောင်းနဲ့ခြံတွေရှိတယ်ရေကိုအလောက်ပေးပြီးဝဲစရာမလိုเนาะကျွန်တော်တို့ဒီနေ့900 100ပေးအိမ်ပေါ်ရေတန်းတစ်ပုံရောက်ရေအလောက်ဇေမကြည့်အဲဒါပေမဲ့လူအတွက်မြေကလူအမှုတစ်ထည့်ရေကလူအမှုကပိုများတော့အလောက်ပူပိုးအောင်လုပ်တာအဲဒါပေမဲ့မြေက ยีแยโลอหมุเถลีแยโลอหมุกะโปโลอัดต่อเลโกอะละล่างว่าฟรีเป้ทาเลโกอะละล่างว่าฟรีเป้ทาดิเนหมี่จี้ย่าพูจนอหมี่กั่วเวยย่าเถยีย่าพูต่ออนัยซงจนอยีแซตัดย่าเถป่ายจ้วยย่าเถขลุบพื้นย่าเถนามะหมูยีต้วนเน่มายีจูเน่ป้งเน่คัดย่าเถตะขุหมุตขุจนอเลล้วอ๋ายดาแมะจนอไอเน่โหลีลาพูตั่วกูจนออริย่าดิเลล้วเสียมะรู้เนาะ ကျွန်တော်အသက်တစ်ခါရှူဖို့အတွက်ကိုခလုတ်ဖွင့်เสียမလို့သက်မောင်းเสียမလို့ပုံးနေကြိုးတွေရှားပြီးခက်เสียမလို့အလားကျွန်တော်ကိုလေးအကြောင်း간ကျွန်တော်ဆက်ွယ်တယ်ဆက်ွယ်ရေးကရိယာမဲ့အလားပြီးထားတယ်ရေးအိန်းနဲ့ရောက်ဖို့ဆက်ွယ်ရေးကရိယာလိုတယ်ဒါမဲ့လေးကျွန်တော်အဲရောက်ဖို့အတွက်ဆက်ွယ်ရေးကရိယာမလို့ဟိုဇိန်ခံပစ္စည်းပံကားတို့အဲကောင်တို့တာတက်ကျွန်တော်ရေကိုပိုင်၃ဆွဲမှုတောက်တုံးမှုအတွက်ရေးခွက်တွေပါတွေလိုတယ် ပိုက်တွေဘာတွေလို့တယ်ရေတောက်ဖို့တော့အဲလေရှူဖို့တော့အဲ့ဒါတွေလည်းမလို့အလာအဲ့ဒီအကြောင်းကံတွေလည်းဖယ်ထားတယ်တိုက်ကြိုက်ကျွန်တော်အလာရှူကွန့်ပေးထားတယ်အဲ့ဒီအတွက်ကြောင့်မြေဝယ်ရတယ်လို့ရေလည်းဝယ်ရတယ်ရေဘီရေဘီတလာတလာလာရဲမိတုံးရင်လျက်စစ်မိတုံးရင်လျက်စစ်မီးပိလာတယ်ရေတုံးရင်ရေဘီလာတယ်ဒါမဲ့ကျွန်တော်တို့ဒီနေ့လေတုံးနေတယ်လေဘီမလာဘူးမလောက်ကြီးကြတဲ့အလာရဲ့နိအမတ်လေ အကြွေသားကျွန်တော်တို့ဒီနေ့လေးဘိလတာလာမယ်ဆိုရင်ကျွန်တော်တို့ငားပါမို့အပါတရာမောက်เนาะဒီနေ့ကျွန်တော်တို့မီတာကတက်ရင်ကျွန်တော်တို့စိတ်ညစ်တယ်မီတာကတက်ရင်ကျွန်တော်တို့တော့ကတွေဖြစ်တယ်เนาะတချို့နေရာတွေမှာဆန်တာပါပြတယ်မီတာက၄မီတာက၄မီတာက၄ဆိုတော့စိတ်တော့ကเนาะလာမကုန်သေးဘူးဆင်းရဲသားခမယာထမင်းစားလို့မဝင်သေးဘူးမီတာကအိမ်လာကပေးဖို့ပူရတာနဲ့เนาะမီတာကပေးဖို့ပူရတာနဲ့ ยีกวนไปปูปูอ่ะนะอัลเลาะห์อัลเลาะห์เราทุกคนอัลลอห์อลุลอมตะมาจี้เจ๋เลยลีกวนอัลลอห์ไม่กောက်ดาวลีกวนไม่ไปอ่ะเราทุกคนดิเนมีกวนไปอ่ะดุโลยีกวนไปอ่ะดุโลลีกวนน่ะไปได้เลยฉะนั้นเราทุกคนตะนี้ตะนี้มาซ้าตอกไปลีลีปูเนี่ยเวเนาะลูกเตียวก็ตะเย็ดมาไม่ปองเนี่ยตะมะนิดน่ะ တမနစ်မ um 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 ှာတမနစ်မှာတမနစ်တိုင်းတမနစ်တိုင်းမှာကျမ်းမာရေးကောင်းတဲ့လူတယောက်က55ချိန်အသက်ရှူတယ်ကျမ်းမာရေးကောင်းတဲ့လူတယောက်ကတရက်တရက်မှာမပြောနဲ့တနားရီတနားရီမှာမပြောနဲ့တမနစ်မှာ55ချိန်အသက်ရှူတယ်အဲ့တော့ minute 60မှာတနားရီတမနစ်မှာ55 minute 60ဆိုရင်ဘယ်လောက်ရှိလဲ20နဲ့4နာရီဆိုဘယ်လောက်ရှိလဲမိတ်ဆွေတို့အဲ့မှာကနန်းပေါင်းစပ်ချပြီးတွက်ကြည့်လိုက်တမနစ်မှာ55ချိန်ရှူတယ် တနအီမှာဘနေကြိမင်းေပေါင်း60ရှိတယ်15ကို60နဲ့မြောက်လိုက်အဲပြီးသွားလို့ရှိရင်အဲ့ဒီတနအီပောင်း20နဲ့4နိုင်အီကိုမင်းေပေါင်းဘလောက်ရှိလဲတမနစ်မှာ15နဲ့ပြန်မြောက်ကြည့်အပြေတစ်ခုထွက်လာမယ်1000ကျော်တယ်အဲ့တော့တမနစ်ကိုတမနစ်ကိုတကြက်တမနစ်ကိုတကြက်ပဲအများကြီးမဟုတ်မီတာဘေးတမနစ်ကိုတကြက်ောက်ရင်တော့ကျွန်တော်တို့တနေ့တနေ့ကို မိသားစုစာဝတ်နေရေးဝန်စာရှားဖို့အဝေးကျတော့တယောက်စာလေးရှင်ဖို့လေးပိလဆောင်ဖို့ပေးတာကျွန်တော်ရှားလို့မလောက်။အားကြောင့်ဆိုဒီနေ့เนาะကျွန်တော်တို့လုနေစားအလုပ်သမားဝန်တန်းနေတရက်ကို၈000တသောင်းတသောင်းအလွန်ဆုံးတသောင်းခွဲရကြတယ်။เนาะယာတူးတွေအရေးချင်းတွေအရန်ကောက်ပါ1000ကျော်ဆိုအခုနလို့အောက်ခြေကလူတန်းစားတွေ နော်ကျွန်တော်တို့အောက်ခြေကလူတန်းစားတွေတနည်းကို9000တပေါင်းလောက်ပဲဝင်ငွေရှိတဲ့လူတွေကိုယ်တယောက်စာအသက်ရှင်ဖို့ဘီလ်ဆောင်ကမလောက်သေးဘူးဒါမဲ့အလာကျွန်တော်တို့ကိုတော်တော်ပဲဂယုနာကြီးစွာနဲ့ခြေစုပြုထားတာကျွန်တော်တို့ဒီနေ့မီကွန်ဆောင်ရတယ်လို့ရေကွန်ဆောင်ရတယ်လို့မီးမီတာဘီလ်ဆောင်ရတယ်လို့အ ల్ ဟမ်ဒူလ illah ဆုမအ ల్ ဟမ်ဒူလ illah ซุมมาอัลฮัมดุลิลลาห์อัลลอฮจานารูโกฟันเซมีตาวันจีเดตาวันจีโยเนมะกะกะยุนาจีซวาเนอัลลอฮดีอคุยิปေးทาเรตด้วยจานารูมิดาบิลซาวดูลูเนาะจานารูยีบิลซาวดูลูลีบิลมะซาวะอัลลีฮาပြော रे กะบามะงาမရှိလို့မရကျွန်တော်ဟုတ်လဲဒီနေ့ငါကိုးကိုးတယ်อานานียัตดุခေါ်တယ်อุจุบလို့ခေါ်တယ်ခွတ်ပတ်စန္ဒီလို့ခေါ်တယ်ကိုးကိုးကိုးအထင်ကြီးတာ ငါဘဲငါဘဲငါဘဲတတ်တာငါဘဲကျွမ်းတ <c oughs> ာဒီနေ့เนาะကျွန်တော်တို့အများကြီးဒီစိတ်သက်တွေကျွန်တော်တို့မှာရှိသရီးရလို့ဖြစ်စင်လေးတစ်ခုပြောပြဟိုခြေရွာတစ်ခုမှာတငယ်ချင်းနှစ်ယောက်အတူတူနေအတူတူနေနေတဲ့နှစ်ယောက်တည်းဟာတယောက်ကသူမိဘတွေကမြို့ပြောင်းတော့မယ် မြို့ပြောင်းတော့မယ်ဆိုတော့ဒီတောရွာလေးမှာခင်နေတဲ့ချစ်နေတဲ့ပေါင်းတင်နေတဲ့စောကစားနေတဲ့မိษွေတငယ်ချင်းလေးကိုနှုတ်ဆက်တယ်ငါမိဘတွေကတော့မြို့ပြောင်းတော့မယ်ကွာငါနဲ့မင်းနဲ့ခွဲရတော့မယ်အေးနောက်မင်းကြီးလာလို့ပညာတွေသင်ပြီးမြို့တွေဘာတွေရောက်ရင်တော့ငါအိမ်လာလဲပေါ့မင်းနဲ့ငါနဲ့အဆက်အသွယ်လုံး အဲလိုပြောပြီးတယောက်ကမြို့ပြောင်းသွားတယ်နောက်တစ်ယောက်ကတောမှာဂျန်ခဲ့အဲပြောင်းသွားပြီးတော့နှစ်ပေါင်းတော်တော်ကြာပြီးမှမြို့သားကမြို့မှာတက္ကသိုလ်里အထက်ပညာ里သင်ပြီးဘွဲ့里ရပြီးတကက်ထူးချွန်ထမ်းမြတ်တဲ့ပညာရှင်ကြီးဖြစ်ပြီးတော့အင်ဂျင်နီယာကြီးဖြစ်သွားတယ် engineer ji phit bi de naw pai ma tu ain naw ni bari cha de si bwa ni bari kaung la de da tabi de le thon ga la de ywa go yaut de ngai ngai a ni ga de ywa go khana byan yaut daw de byan twa le de byan twa le bi ywa yaut daw tengai chin ne ngai tengai chin go lai sha bi song sa bi ngai tengai chin ne twei de nau sat de a nga ngai ngai ro wa ဘလို့မ <c> င <oughs> ်းအတူတူဘလို့ကြီးပြင်းလာတာငါတို့မြို့ပြောင်းသွားတယ်။အော်ယွာတကယ်ချင်းကအလွန်အမတ္တမဝန်တာပြီးတော့သူကပြုစုတယ်။မိသားစုလိုက်ကိုဒါဝတ်တေးကျွေးတယ်။အဲ့ဒါယွာတွေကောင်းတဲ့ délais တခုပေါ့။ကျွန်တော်တို့ဒီနေ့ယွာတွေကိုကျွန်တော်တို့တွိုင်းကျွန်တော်တို့ဘိုက်ပေါောက်တော့အောင်တောင်းမှန်ပြီးတော့မစားနိုင်တော့ပါဘူးမလောက်ပါနဲ့။အဲ့လိုကျွန်တော်တို့네တွေတွိုင်းယွာတွေတွိုင်းကျွန်တော်တို့အဲ့လိုပြုစုတယ်။ အဲ့တော့ခုမှနေရီရွာရီရောင်းနေမြို့လာပြီးဆိုရင်ရန်ကုန်သားတွေမတိကြအောင်ဆောင်တယ်ဘယ်တော့အရောက်လဲနေကောင်းလားဝိဇ္ဇီတန်းကြီးပဲဘမတဲလဲအဲ့ကျွန်တော်ဘရတော်လာတွေ့ရမလဲ။ဘာညာပြောပြီးတော့အပီးပြောက်သွားတဲ့လူတွေလည်းရှိသလိုတစ်ခါတော့ပဲအတွေ့ခံပြီးတော့နောက်ပိုင်းမှအားတော့ပါလို့ပြောလိုက်တာတွေလည်းအများကြီးရှိတယ်နော်။ဒါတွေပြောနေစကားပြီးမှမဟုတ်တော့အဲ့တော့ကျွန်တော်မြို့သားနဲ့တောသားနဲ့အဲ့ဒီအရေးချင်းတစ်ခုကြီးကြီးမားမားနော်ပတ်ပတ်ဆတ်ဆတ်ကြည့်ဖို့꽽ချားတဲ့꽽ချားချက်တခုရှိတယ် အခုကျွန်တော်တောင်းပါနေလို့၊ယွာပါနေလို့၊နေပါနေလို့လည်းအထင်မသေးနဲ့။နော်။တို့တို့ဒီရဲ့နှလုံးသားမြို့သားတွေတစ်ကောင်းတယ်။မြို့သားတွေတစ်နှလုံးသားကြီးတယ်။လူတယောက်ကိုကြွေးခြင်း၊မွေးခြင်းနဲ့ပြုစုခြင်းနဲ့ဂူညီခြင်းနဲ့ဖြူစင်တဲ့ဒီစိတ်နှလုံးသားနေရလူတွေ၊တောရလူတွေမှာပို့ပြီးတော့များတယ်။အဲ့တော့အလရှမက်တခင်ကကျွန်တော်တို့ကိုအခုကျွန်တော်ပြောနေတာ ဒီလေဆိုတဲ့ নেয়ামত ပေးထားတာကိုကုတ်ကိုအထင်ကြီးဖို့မဟုတ်ဘူးဒါပေမဲ့လေတဲမှာရှိတဲ့တတ်တဘာဝ아야ကျွန်တော်တို့ကကိုကုတ်ကိုအထင်ကြီးကြငါရောမြို့သားငါရောပညာတတ်ဆိုတော့အခုဒီတောသားကိုလည်းမြို့သားအဲ့လိုပဲမြို့တောသားခိဓမတ်လုပ်တဲ့အားရပါရမြို့သားဒါပေမဲ့စိတ်ထဲမှာမကြည်မလင်နဲ့เนาะအဲပြီးတော့သူအချိန်တန်တော့သူနှုတ်ဆက်ပြီးတော့သူနှုတ်ဆက်ပြီးတော့ပြန်သွားလိုက်တယ် လေလိပ်စာကလေးတခုပေးခဲ့တယ်ငါရွာဟိုလာတော့မင်းကောဒီလောက်ပြုစုတဲ့ခိတ္မတ်လုပ်တယ်အဲ့တော့တကယ်ချင်းမင်းလိုက်ရန်ကုန်ရောက်လို့ရှိရင်မြို့ရောက်လို့ရှိရင်ငါ့စီဝင်ခဲ့ပေါ့ကွာအဲ့တော့ပေးရရနေလိပ်စာပေးရရနေအလကားပေါ့ကွာဒီတောသားဘာမှမြို့ရောက်ဘူးမလည်းမဟုတ်လာမှလည်းမဟုတ်ဘူးဆိုပြီးပေးခဲ့တာအဲဒါပေမဲ့တိုက်တိုက်ဆိုင်ဆိုင်ပဲတောသားကလည်းဆိုင်ဆိုင်ကြီးကြီးမြို့တက်လာတယ်ရန်ကုန်ရောက်လာတယ်အဲသူအိမ်တထိပ်တကယ်ချင်းအိမ်ကိုရှာပြီးတော့ size ใหญ่ๆยောက်ตัวได้ตังค์เกจิเมปีกะได้เลิกษาใต้งาชาပြီးတော့ยောက်ลาပြီးဟောမြို့ตาต้อยောက်တဲ့ချိန်တော့ဟိုอ่ะပြူးๆงางๆปျาๆตะเลจูซูจูซูវិញแม้ဒီมาเนาะကျွန်တော်တို့มะชูมะอี้มะฉิตวาภิไอ้หลိုမျိုးนี่ပုံစံเนี่ยဆက်ဆั่นเนี่ยတန်ငယ်ကြင်းอ่ะ ဒီတော si hu, e, ithe, we, ni, ina, day, ina, ့တည်တဲ့စိတ်မကောင်းだမဲ့စိတ်တဲမှာပဲထားလိုက်တယ်မပြောဘူးမပြောပဲနဲ့တကယ်ချင်းမြို့သားတထေသတကယ်ချင်းကတောသားကိုမေးတယ်မင်းတကယ်ချင်းဒီနေ့တော့မင်းရောက်လာပြီဒီနေ့တော့မင်းရောက်လာပြီဆိုတော့မင်းတို့ငါတို့မင်းတို့တောมาမစားဘူးလောက်တဲ့မမြင်ဘူးလောက်တဲ့เนาะမကြဘူးလောက်တဲ့အခမ်းမုဒ္ဒကီချက်ကောင်းလုံးချက်ကောင်းလုံးကြော်နဲ့မင်းတို့အဲ့ခမ်း तो ပြောတယ်ငါတို့တော့မှာချက်ဒီပေါမှာပေါမင်းတို့ဇီလို့တော့ဝယ်ဇာတော့မလို့ဘွားနဲ့တစ်ချက်ပြင်ချက်ရာသူပြောတော့မဟုတ်ချက်တော့ရတယ်ဒါပေမဲ့မင်းတို့ချက်မင်းတို့ချက်တာချက်တာဆိုတာအတုံးပဲဟင်းပဲစားပြတယ်ဒီမှာအကောင်လိုက်အဲ့တော့မင်းဒီအကောင်လိုက်စားမှုမဟုတ်နည်းနည်းနှိမ်လိုက်တယ်ခနေလိုက်တယ်သူပြောတယ်ဒီညမတ်ကငါတို့မြို့သားတွေတသိတွေပညာတတ်တွေပဲရတာဒီအခွင့်အရေးက अच्छा កောင်းមិជីយអាចោបោះអើរចက်កောင်លងយောងားកောင်មកလိုက်ងားកောင်មកពីអ្គូសាកានីមកឌីញូតាតាទេមកកទូឈីដែរទូយេអេនောင်ប៉ဇនិដែរឈីដែរតាណយ៉ោឈីដែរតមីណយ៉ោឈីដែរស៊ូស៊ូបងតាតមី4យ៉ោឈីដែរអើរឌីចက်កောင်លងយောងားកောင်ហូអ៎ឈិមមកឆလိုက်ដែរ တော်မူမိသားစုပဲအားလုံး6ယောက်ဖြစ်နေပြီဒီဧည့်သည်တောသားနဲ့ဆိုရင်9ယောက်ကြက်က9កောင်ပဲရှိတော့အခုဝေစားမျှားစားစားတော့မယ်အဲ့တော့တတိတငယ်ချင်းကဘလို့ခွဲရင်ကောင်းမလဲဆိုတော့တောသားပြောတယ်မင်းခွဲတတ်ရင်ခွဲပေါ့မခွဲတတ်ရင်တော့ငါခွဲပေးမယ်အဲ့တော့မြို့သားအချာမင်းကောင်းပြီမင်းခွဲကြပြန်ဆိုလဲခွဲ ဒါပေမဲ့ဒဘာဝ चाचा မြမြတတာပုံပုံပုံကြကြတော့ဖြစ်ရဝေခွဲသူခွဲဝေသူခေါင်းဆောင်ဆိုတာကလက်အောက်ငယ်သားကိုခွဲပေးတဲ့နေရာမှာဘယ်အရာမစို့ဘယ်အရာမစို့ခွဲပေးတဲ့နေရာမှာမျှတာမျှတာတယ်မမျှတရင်အဲ့ဒါဝေခွဲသူမပီတတ်ဘူးခေါင်းဆောင်မပီတတ်ဘူးတမမရိုမေဆလ္လာလာဟူအလัยဟီဝဆလမ်ကအမင်ရှီရာအနလ်ကာစင်ငါဟာဝေခွဲသူဖြစ်တယ် ငါမျှဝေပေးသူရှိတယ်ငါသည်အာဒီလเนาะမျှတစွာငါဝေခွဲပေးတဲ့သူဖြစ်တယ်တမန်တော်မြတ်ဆလ္လာလဟအလัยဟိဝဆလမ်ဆဗီရတ်အမိန်ရှိတယ်အဲ့ဒီလိုဝေခွဲတဲ့သူကဗာနဲ့တူလဲဆိုရင်ဂျေဟန်နမ်ဇောင်းမှာအလွန်အမတမခြုံထက်တဲ့တောင်ထိတ်လိုဂျွန်းပေါ်မှာ၆တဖတ်ထဲနဲ့ရက်ပြီးတော့ နော်နောက်တစ်ခါကမိအိုးកိုင်ထားတဲ့ဒူလိုပဲเนาะအဲ့ဒီမိအိုးအပူလဲဒရိဌာနေရတဲ့6တော့တစ်ခါသေးကိုင်နဲ့ယက်ထားရယက်ထားရတဲ့အတွက်ကြောင့်မရင်းရင်ဘို့လဲဒရိဌာနေရတဲ့အောက်မှာလဲအလွန်အမတာမသေးငယ်တဲ့တောင်ပူဇာလီပုံမှန်ယက်နေရတဲ့အတွက်ခြေကုပ်ယူဖို့ခက်ခဲနေတယ်အဲကြာတာနဲ့လဲဟိုအောက်ရောက်ရင်ငရဲအိုးတဲဟိုကြာမယ်ဆိုတော့เนาะအတိယအတိနယ်လဲစင်ကျင်နေရတဲ့ အဲ့ဒီလူဘလို့ရှိနေမလဲတဲ့အဲဝေခွဲတဲ့သူကအဲ့ဒီလောက်ဒရီကြီးသာကြီးစွာရှိရတယ်တဲ့လောက်အောင်ငယ်တာအပေါ်မှာလောက်အောင်ငယ်တာအပေါ်မှာเนาะရုပ်မှမှုတွေကောက်ကျစ်မှုတွေတဖတ်တတ်ဆံမှုတွေနှိပ်꾸မှုတွေအဲ့ဒီလူတွေလှုပ်ပြီးတော့เนาะတားဆီးတယ်ပိတ်ပင်တယ်ဝေငှရတဲ့နေရာမှာမမြတ်တတ်ဘူးဆိုရင်အဲ့ဒီဝေခွဲသူခေါင်းဆောင်ကာမတ်နေအလထံတော်ဘာမှာစာရင်းရှင်းရမှာစာရင်းရှင်းရ နော်မင်းကဝေခွဲသူဆိုရက်ဥဆောင်သူခွဲဝေသူဆိုရက်ခေါင်းဆောင်ရဲ့ဉာဏ်မတ်ပေးခဲ့တယ်မင်းအာနာကိုအလွဲသုံးစားလုပ်ခဲ့တယ်မင်းအရိယပိုင်ကွင်းကိုအလွဲသုံးစားလုပ်ခဲ့တယ်မင်းအရိအခွင့်ရေးကိုအလွဲသုံးစားလုပ်ခဲ့တယ်မမြတ်တတ်ခဲ့ဘူးမငြညာခဲ့ဘူးလူတွေအပေါ်မှာချိန်မှတ်မှုမပေးနိုင်ခဲ့တဲ့အတွက် ဒီနေ့ main ပြည်တနာ main ရှင်းတော့အလ္လာဟ်ဆက်ဆေးမဲ့ခေါ်ယူမဲ့မင်းမြတ်မဲ့အဲ့တော့ဒီပုပ်ကိုပြောတယ်မင်းဝင်တော့မြို့သားပြောတယ်တောသားကိုဝင်ရင်တော့မြတ်မြတ်တတာဝင်တော့သူပြောတယ်မြတ်တာတာမမြတ်တာတာတော့မင်းတို့ကြိးငါတော့တိတ်ပန်နိကြဝင်ကြက်ငါးកောင်မြို့သားနည်းနည်းခေါင်းချင်းွားတယ်ပြောတော့တောသားတောသားချက်ကိုချက်ငါးကောင်လူခုနှစ်ယောက်ကို တိပ်ပန်ဤကြဝေမဲဆိုပါလားအခြားကောင်းပြီမင်းတိပ်ပန်ဤကြဘလို့ဝေလဲကြည့်အောင်ဝေဆိုတော့တောသားဘာလို့လဲဆိုတော့ကြက်កောင်လုံးကြက်တစ်ကြက်တောင်ကြက်၅កောင်もကြက်တစ်ကြက်ကြက်တစ်ကြက်လူ9ယောက်ကိုဘလို့ဝေမလဲကြည့်အောင်အဲ့ဒီကြက်တစ်ကြက်ကိုလူ9ယောက်ကိုအခုတောသားဘလို့စဝေလဲဆိုတော့အဲ့ဒီကြက်ကနေခေါင်းဖြုတ်လိုက်တယ်ကြက်တစ်ကြက်လုံးနေခေါင်းဖြုတ်လိုက်တယ် တငယ်ချင်းကိုပေးတယ်မင်းကကောင်းကြောင်ဆိုတော့ကောင်းစားတိတ်ပန်နီးကြငါဝေမယ်လို့ပြောရတယ်အဲ့တော့မင်းကကောင်းကြောင်ဆိုတော့ကြက်ကောင်းစားကြက်ကောင်းကြွေးလိုက်ပြီးတော့နောက်ဆုံးကျွန်တော်တို့ကြက်ဖင်စီဘူးပေါ့ကြက်ဖင်ဖြက်လိုက်တငယ်ချင်းကမင်းမအိုပြောတယ်ငါကတော့ရောက်တည်းကနေကိုကြည့်နေတာတနေကုန်ပွစီပွစီနေနေရကြက်ဖင်လိုပဲအဲ့ဒါနေကြက်ဖင်စားတာအနှယောက်ကိုပြောတယ် မင်းတို့နှစ်ယောက်ကအချိန်တန်ရီးဘကိုဇုံကံပြီးသွားမဲ့កောင်းနေအဲ့တော့6ရက်တယောက်နဲ့တယောက်တစ်ချောင်းစီ kait တမိနှစ်ယောက်ကိုပြောတယ်မင်းတို့ဟာလဲအချိန်တန်မိဘအိမ်ကနေရောက်ခမအိမ်လင်းယောက် जा အိမ်ကိုပြန်သွားမဲ့ဟာတွေအဲ့တော့တမိဆိုတာကမိဘမပိုင်ဘူးယောက်ခမပိုင်တယ်အဲ့တော့မင်းတို့ဟာယောက်ခမအိမ်ပြန်သွားမဲ့ဟာတွေအဲ့တော့အတောင်တစ်ယောက်တစ်ချောင်းကိုက်ပြေးလိုက် မင်းတို့မိသားစုတွေကိုတိတ်ပါနိချဝေင့ပြီးကြံသွားတဲ့ခန္ဓာကိုကိုလုံးတော့ငါစားလိုက်မယ်။အဲတောသားတကွက်ရိုက်ပြီးတော့မြို့သားတအိမ်လုံးအယိုးတွေရှိသမျှပေးကြိုက်ပြီးသူအသားတွေထိုင်စားလိုက်။အဲ့တော့မြို့သားမခန့်တီမခန္တာမချိမဆက်ခံလိုက်ရတယ်။မှတ်ထားတယ်ချိန်ထားတယ်တွေ့မယ်။နောက်နေ့ကျတော့ဘာလုပ်လဲဆိုတော့ကြက်ငါးကောင်ဝယ်လာပြီး။ကြဲဒီနေ့လဲမင်းဗာပညာနဲ့ခွဲမလဲခွဲဆိုတော့ တော်သားပြောတယ်တိတ်ပါနေကြနေတိုင်းသုံးရင်မကောင်းရိုးသွားပြီเนาะဒီနေ့တနည်းတပုံပြောင်းပြီးတော့တင်ချာနေနဲ့ခွဲမယ်အပါကျက်ခွဲတာတော့တင်ချာနေနဲ့အချက်ကောင်းပြီဟိုကအင်ဂျင်နီယာဆိုတော့တင်ချာနေကိုရီးယားခပ်ပိုင်ပိုင်အခုသူကတင်ချာနေနဲ့ဘယ်လိုခွဲမလဲသူလက်ထိုင်ကြည့်အဲ့ဒီအချိန်မှာဒီတောသားကကျက်၅កောင်ကိုဘယ်လိုခွဲလဲတင်ချာနေနဲ့ လူခုနှစ်ရောင်းတဲ့ကြက်၅ကောင်ကိုဘလိုပဲជីជី၃ဖြည့်ရမယ်အဲ့လိုနီးနေငါခွဲမယ်ဆိုပြီးတော့တငယ်ချင်းမြို့သားလင်မင်းအယောက်ကိုခဏခေါ်ရဲအရှက်လာခဲ့လာမင်းတို့၂ယောက်ကြက်တကောင်၃မင်းတို့၂ယောက်နဲ့ကြက်တကောင်နဲ့၃ဖဲလိုက်တယ်ကြက်တကောင်ပြီးသွားပြီအခုနောက်ပြီးတော့ထပ်ပြီးအရှက်ကို ตาเนี่ยเอากูขอได้ตาเนี่ยเอาเนี่ยแจ็ดកောင်ね3แจ็ดណកောင်កုံသွားពីตมิเนี่ยเอากูขอได้ตมิเนี่ยเอาเนี่ยแจ็ดកောင်ね3ตมิเนี่ยเอาเนี่ยแจ็ดកောင်ね3แจ็ด3កောင်កုံသွားពីกูแจ็ดណកောင်ပဲចានដល់ចានねแจ็ดណកောင်ねងាね3ទូណកောင်សាလိုက်អីយ៉ាមីតាស៊ូរីហ្នឹងណយកកូតកောင်ជួយតែទូចារតែយកតែណកောင်សាလိုက် ဘယ်လိုပဲကြည်ကြည်သုံးတော့သုံးပဲသုံးတော့သုံးပဲသုံးဖြစ်သွားတဲ့အတွက်ကြောင့်သူနိုင်သွားတယ်နှစ်កောင်စားလဲရအဲ့တော့បាញ់ရှင်อ่ะတတိယကလုံး वा မជិនတော့မជិនတော့နောက်នេះថាប់ပြီးတော့ចက်5កောင်ថើវេលានេះកောင်សានមើលកောင်ទិនឆាអ្លောက်ជွားណែមេមនិរងកចက်5កောင် ਨੇ លូគុនយោកូ3 ਨੇ မဖြတ်ပလိုက်တာမကဏန်းနဲ့ဆိုတော့တိတ်မမြတ်တော့အမင်းဒီနေ့စုံကဏန်းနဲ့ဖြတ်ပြဆိုတော့ဒီတောသားဘာလို့လဲဆိုတော့ကောင်းပြီဒီနေ့၄ကဏန်းနဲ့ဖြတ်မယ်၄ကဏန်းနဲ့ဘယ်လိုဖြတ်မလဲဆိုတော့မင်းတို့အိမ်မှာယောက်ျားလေး၃ယောက်ရှိတယ်တားရဲ့အဖေရဲ့တား၂ယောက်ကကြက်တကောင်ရဲ့လေးအဖေနဲ့တား၂ယောက်နဲ့၃ကြက်တကောင်နဲ့လေးအမေနဲ့တမီ၂ယောက်နဲ့၃ကြက်တကောင်နဲ့လေး ၄နဲ့ပြတ်သွားပြီကြံနဲ့ကြက်၃កောင်နဲ့ငါနဲ့၄၃កောင်စားပလိုက်ပထမ aya ကအသား၄ပဲစားပြီးတအိမ်တော့အယိုးပေးကြတယ်နောက်နေ့ကျတော့အားလုံးကို၂ယောက်တခံကြွေးပြီးဒုတိယယောက်တဲ့၄កောင်စားလိုက်တယ်နောက်နေ့ကျတော့အားလုံးကို၃ယောက်၃ယောက်တွယ်လောက်ပြီးတော့၃ယောက်ကိုတခံကြွေးပြီးဒုတိယယောက်တဲ့၃កောင်စားလိုက်တယ်မြို့သား engineer လင်ချာကြွန့်ကျင်တဲ့ပုံကိုကြီးကတော်တော်ပဲနှစ်ဖူးထုတယ်နောင်တရတယ်ငါတတ်ထားတဲ့ပညာဆိုတာပါလေဒီတောသားအရှိမတော့မတိုးမပေါ့ဘူးအဲ့တော့ဒီလိုတောသားမျိုးငှက်အိမ်ပါဆက်ထားရင်တော့ငှက်အိမ်ပါပေါင်ပြီးဒီကောင်ထိုင်ကျွေးနေရမယ်ဒီကောင်နေတိုင်းငါတို့နော်လက်နှလုံးသားလှဲ့လေပြီးစားနိုင်မယ်နော်ကျွန်တော်ဒီနေ့လိန်လေသလိုလက်နှလုံးသားလှဲ့ပြီးစားတယ်ဆိုတာအေးအဲ့ဒါပဲနော်ကျွန်တော်တို့မွတ်စလင်တွေအစာခံတဲ့ဘဝတော့မရောက်စင်းတဲ့ ကိုယ်ကိုကိုတရိသာဆင်ရှင်တရိဝရိယာ ਨੇ နေကျွန်တော်တို့ကိုလူလဲကြပြနော်လတ်နှလုံးကြလှဲ့ပြီးတော့ပုံစာအမျိုးမျိုးကစားပြီးကျွန်တော်တို့ကိုကစားစရာတွေလုတ်သွားတာတွေအများကြီးပဲအဲ့တော့ကျွန်တော်တို့လတ်နှလုံးကြအလဲမခံရအောင်ကစားစရာမပြည့်အောင်ပါးရည်နားရည်နဲ့လိန်မှာပါးနှက်စွာကျွန်တော်တို့နေတတ်ဖို့တိတတ်ဖို့လိုအပ်တယ်ဘာလို့ဆိုရင်แน่แน่လေးဆိုထိခနဲဆိုရင်စိတ်ဆိုးတာမန်းဆိုးတာမန်းပြတာနော်ပောက်ကွဲပြတာ အဲ့ဒါလေမလုံးဝမလို့တင့်ဘူးเนาะပွဲမခံတဲ့အစ္စလာမပွဲဆိုတာမရှိဘူးအဲ့ဒါကျွန်တော်တတိယဝါးတကားပြောရင်တော့ထွက်လာအစ္စလာမလိပွဲမရှိဘူးကျွန်တော်တို့ခုဒီအစ်ပွဲတော်လို့သုံးတာတကယ်မားတယ်ပွဲမရှိဘူးအစ္စလာမအစ်ပွဲတော်မှာမဟုတ်ပဲကျွန်တော်တို့အစ်မှာပွဲမှာမလုပ်ပဲကျွန်တော်တို့ဆူတောင်းတယ်မြေတားပူတယ်ငိမ်းချမ်းစွာဝိပယူတယ်ဆူတောင်းတာလွင်ကျွန်တော်တို့အစ်မှာ ပွဲဆိုတာလဲမရှိတယ်လို့ပွဲလို့ပြောလို့ရတဲ့အကွက်လည်းမရှိဘူးမြမ္မာအစမြမ္မာစကားရဲ့ဥပဒေတိုင်းကျွန်တော်ပြောပြမယ်နော်ကျွန်တော်အစ္စလာမ်ရဲ့အမိန့်ကုရ်အာန်ရဲ့အမိန့်ဟဒီးသ်ရဲ့အမိန့်လို့ကျွန်တော်မပြောမြမ္မာအစမြမ္မာစကားရဲ့ဥပဒေမှာပွဲလန်းတပင်ဆိုတဲ့အထဲမှာလေဆိုခြင်းကခြင်းတီးခြင်းမှုတ်ခြင်းခုံပေါက်ခြင်းပါမှပွဲလို့ညီတယ်မဟုတ်ရင်ပွဲမဖြစ်ဘူးပွဲလို့မမီဘူးပွဲမဖြစ်ဘူး ကျွန်တော်ပြောတာမယုံရင်လေးလာကြည်လိုက်ပွဲလန်းသဘင်ဖြစ်ဖို့အတွက်သဘင်အငိမ့်သဘင်ဇတ်သဘင်အဲ့ဒီပွဲလန်းသဘင်အဲ့ဒီပွဲတွေအငိမ့်တွေဇတ်တွေဆိုတာအဲ့ဒါဒီအားလုံးကိုပွဲလို့ဘာလို့ခေါ်လဲဆိုတော့အဲ့ဒီတည်းမှာဆိုခြင်းကခြင်းတီးခြင်းမှုတ်ခြင်းခုံခြင်းအကုန်ပါဆိုခြင်းကခြင်းတီးခြင်းမှုတ်ခြင်းခုံခြင်းမပါတော့နေရကိုပွဲလို့မခေါ်ဘူးအဲ့ဒါမြမသာရဲ့ဥပဒေမြမသာရဲ့အတဲ့ နော်ကျွန်တော်ကအလဘေးတဲ့နေမတ်နဲ့တွေ့တာပါကျွန်တော်ဘဝမှာလေဗမာချောင်းကိုကျွန်တော်ခေပညာချောင်းအတန်းချောင်းကိုကျွန်တော်6တဖတ်မချဘူးကျွန်တော်ခေပညာမတက်ကျွန်တော်ခေပညာမတက်ဘူးအတန်းချောင်းပညာမကျွန်တော်မတက်ဘူးကျွန်တော်အသက်9နှစ်အရွယ်မှာအရွယ်ထိအမေစီမှာကျွန်တော်တာသနာပညာကုရ်အန်စူရာနမားဇ်သင်နေပြီးတော့ကျွန်တော်အသက်9နှစ်မှာဟာဖစ်ဖတ်တယ်ပြီးတော့မော်လီဖတ်တယ် အဲ့ရဇနဘောကဒီဘက်နဲ့ပဲအချင်းကုံွားတယ်ကျွန်တော်ဆာမတတ်ဘူးဟာဘစ်ဘတ်တဲဘောကတောက်လျှောက်လုံးဆာမတတ်ဘူးကြုံကြိုက်လို့ကျွန်တော်စကားနဲ့ပဲပြောပြတာဆာမတတ်ဘူးဆာမတတ်တော့ကျွန်တော်ငငယ်ရဆာအရန်တက်ချင်ဒါလည်းမိတ်ဆွေတို့တင်ငန်းစာတစ်ခုအနေနဲ့လူတယောက်ကဂျိုးစားရင်ဘာမဆိုရနိုင်တယ်ဆိုတာเนาะအဲ့ဒါလေးကိုကျွန်တော်ပြပြောပြခြင်းတာတင်ပြခြင်းတာ sharing လုပ်ခြင်းတာလူငယ်တွေကိုဂျိုးစားပါဂျိုးစားရင်ရတယ် ပဲလေဆိုတော့ကျွန်တော်ငငယ်ရိတ်ကခិပညာကြောင်းအတန်းကြောင်းမတက်ခဲ့ရတဲ့အတွက်ကျွန်တော်ဗမာလူရေးထားတဲ့စာအုပ်တွေကကျွန်တော်တို့တော့တခြားကဘာကြာလာတဲ့စာပေတစ်ခုလိုပဲကျွန်တော်မြင်နေရတယ်မဖတ်တတ်ဘူးကျွန်တော်အဲ့ဒါကိုမခံစားနိုင်နော်ကျွန်တော်တို့ငငယ်တော့အတပတ်မှတခါရွှေသွေးထွက်တယ်တောက်ကြာနေဆိုရွှေသွေးထွက်တယ်ကျွန်တော်တို့ငငယ်ခက်ပေါ့နော်90 92 92အထိအထိကိုကျွန်တော်ဗမာစာမဖတ်တတ်သေးဘူး ရေသွေးတစောင်းနှစ်ချက်တပတ်မှာတည့်ရက်ထွက်တယ်ကျွန်တော်ရေသွေးကိုမရှိမရှိမဲချစ်ကုပ်ပြီးပတ်စံနှစ်ချက်ပေးပြီးဝဲလိုက်ပင်မဲ့ကျွန်တော်အဲ့ဒီရေသွေးဝဲပြီးလက်ထဲမှာကြင်သားရတယ်မပတ်တော့တခါတလေရက်ပေါင်းများစွာဖြစ်သွားတယ်ဒီဘက်ကဝဲတာနောက်ဘက်ရေသွေးအတက်ထလာပြီးကျွန်တော်ပထမဘက်ကရေသွေးပုံပဲကြည့်စားစားမပတ်တတ်သေးဘူးဟိုတငယ်ချင်းကြောင်းမှာဘေးကြောင်းမှာတငယ်ချင်းတွေလိုက်ဖက်ခိုင်းတော့ တချို့တငယ်ချင်းစိတ်လူရင်ဖတ်ပြတယ်တချို့တငယ်ချင်းမောင်းထိုးတယ်တချို့ကနောက်မှဖတ်ပြမယ်ပြောတယ်တချို့ကကြတော့သူဖတ်ချင်သူအတူတူဖတ်ပြီးမှငါရပြတ်လိုက်မယ်ပြီးရင်ပြောပြမယ်ဒီမှာငုတ်တုတ်ကိုယ်ပ္ပဆံနဲ့ကိုယ်ဝယ်ပြီးတိတ်ခါကြာခံပြီးထိုင်နေရထားပါတော့ကျွန်တော်ဒါပြီးပြောရင်စကားတွေအချင်းအရန်ဟိုပါပြည့်တော့အဲ့တော့ကျွန်တော်တို့ကိုအဲ့ဒီလိုသူများအနာခူရတဲ့ဘဝကိုကိုယ်ကကိုယ်လည်းတိတ်ငဲလာတော့ကျွန်တော်မလုပ်လဲဆိုတော့ကျွန်တော်စာတင်ရနေစိတ်နဲ့ကျွန်တော် ဆူစန်းနဲ့လေလာအဲအိမ်မှာကျွန်တော်ညီလေးတွေညီမလေးတွေကဘမားကြောင်တတ်နေပြီအဲ့အချိန်အဲ့တော့အိမ်ပြန်လို့သူတို့ကကာကြီးခါခွေငငကာကြီးငအစားလုံးစားလုံကျွန်တော်လည်းအဲ့ဒီအတန်လေးတွေနားထောင်ပြီးတော့ harvest ချက်နေတော့အလာကလည်းဒီအနေမှာတကုတ်ပေးတယ်ကျွန်တော်သူတို့ကာကြီးခါခွေရအောင်ကာကြီးခါခွေဒီနေ့ကဒီနေ့အထိရတယ်အထိအလွတ်နော်မနာတဲ့ကျွန်တော်ရငငယ်တွေရအလိုလျှောက်ချက်ထားတာနော် กาจีขากวยกางเงกาจีงาสุดาเลยดาเมมาร์ซาผัดแต่นี้อสิ้มหม่องเมมาร์ซากาคาอะผัดแต่นี้อสิตะคูရှိတည်လေอินชาอัลเลาะ ह နောက်จုံยินပြောပြเนาะအဲ့တော့အဲ့ဒီกาจีขาเวจွတ်တော့ญีတွေညမတွေဖတ်တာជីနားထောင်ပြီးจွတ်တော့အလွတ်ရသွားအလွတ်ရပုံမယ်လဲกาจีขากวยပဲရတယ်တချို့ສະလုံးနေຈະတော့လဲအလွတ်ရတော့กาจีเนี่ย โอสะလုံးเนี่ยสาเนี่ยอตันตัวเนี่ยต้วยปี้ปะบาเลยสุจนไม่ติเปียงไม่ติเปียงกาจีเนี่ยอออธิษรยาเลยเปยกาจีเลยเปยออเลยไม่ติโหลจน2หนิหลอกเลยจนอุ้งหนองเนี่ยสาตินน่ะอุ้งหนองเนี่ยสาตินเนาะษากวยษากวยอ่ะโหจนบาลุมัดทาเลยสุโรกาจีขาเวผัดเนี่ยมาผอกทุษสุราบาอมันมาก็ผ่าวะทุไอ้ผ่าวะทุบัดผ่าอินเนี่ยผอกทุษเนาะเบมาลุเยดอมันผัดดอตันสุโร အတန်အတိုင်းဖောက်ထုတ်ဆိုတော့ကျွန်တော်ကမျက်စိထဲမှာအုံနောက်ထဲမှာဖောက်ထုတ်ဆိုတော့ဒီလိုဖောက်ပြီးထုတ်ထားလို့ဖောက်ထုတ်ခေါ်တယ်လို့ဒါကျွန်တော်ခလေးအတွေးစာမတက်တဲ့ပညာမဲ့အတွေးနဲ့ကျွန်တော်တွေးလိုက်တာဖောက်ထုတ်အဲ့ကျွန်တော်ကကျွန်တော်မျက်စိထဲမှာဖောက်ထုတ်ကိုမှန်းထားတာ ਨੇ စာထဲမှာမြင်လိုက်တာဟာ ਨੇ ဆိုတော့ကျွန်တော်ကဇာခွေးကိုဖောက်ထုတ်လို့ကျွန်တော်နှစ်နှစ်လောက်မှတ်ထားဒီပါသောပုံစံနဲ့ဒီအဝိုင်းကိုဖောက်ထုတ်လို့ကျွန်တော်မသိနှစ်နှစ်လောက်နေပြီးမှသိအဲ့စာနဲ့တွဲပြီးတော့လည်းမသိ အဲ့ဒါလေးလေကျွန်တော်တငယ်ချင်းတွေကိုလမ်းမှာတွေ့ရင်ဆိုင်းဖို့ကျွန်တော်ဟိုတကယ်စာတင်ပြတာအဲ့ဒီလမ်းပေးရဆိုင်းဘုတ်တွေเนาะဥပမာကျွန်တော်လွယ်လွယ်ကူကူပြောပြတာဗောနော်ဒီမှာရွှေထူတို့เนาะနီလာတို့မြန်နန္ဒာတို့ပါတို့ညာတို့ဟိုဖုံးဆိုင်နေဆိုလဲဖုံးဆိုင်အဲ့လိုဗောဟိုခိတ်ကတော့ဟိုခိတ်ကပုံစံအတိုင်းအဲ့ဒီဆိုင်းဘုတ်တွေမှာကျွန်တော်ကြီးလိုက်တယ်ကျွန်တော်တီးတဲ့ကာကြီးပါလာခါခွေးပါလာအဲ့အဲ့လိုကြီးကြီးကြီးနောက်ပိုင်းကျတော့ကျွန်တော်လူတွေကိုတငယ်ချင်းတွေကိုတွိုင်းလိုင်းနဲ့မေးတယ်အမြဲတွိုင်းရင်တငယ်ချင်းတွေအဖော်ပါနေတော့เนาะ အပလုံးကြီးတင်တို့ဝတ်ဆွဲတို့ရေးချတို့တွေးထိုးတို့ရှေးထိုးတို့ဟထိုးတို့အဲ့ဒါတွေကျွန်တော်မသိအောက်ကမြင်လေးတိတိတင်နေအဲ့ဒါတွေကျွန်တော်မသိမသိတော့ကျွန်တော်အသိနဲ့ကျွန်တော်မှတ်တယ်နော်မတ်လို့ပါကျွန်တော်ပြောပြတာဟထိုးဆိုရင်နော်ဟထိုးဆိုရင်ဒီဘက်လဲ့တယ်တချောင်းခင်ဆိုရင်ဟိုဘက်လဲ့အဲ့လိုကျွန်တော်မှတ်တယ်ရေးချရက်ရဲ့နဲ့ရက်ပင်လဲအဲ့လိုပဲရက်ရစ်ဆိုဒီဘက်လဲ့တယ်ရက်ပင်ဆိုရင်ဒီဘက်လဲ့တယ်အဲ့လိုကျွန်တော်ဟိုဘက်လဲ့တာနဲ့ဒီဘက်လဲ့တာနဲ့ကျွန်တော်မှတ်တယ် လုံးကြီးတင်ဆိုရင်အဘွားအလုံးဝတ်ဆွဲကိုဆိုရင်အောက်ကအလုံးအဲ့လိုမှတ်တယ်ကျွန်တော်လုံးကြီးတင်ဝတ်ဆွဲလို့လည်းကျွန်တော်မခေါ်တော့ဟထိုးတချောင်းငင်လည်းမခေါ်တော့ဘူးရက်ပင်ရက်ရည်လည်းမခေါ်တော့ဘူးအဲ့လိုကျွန်တော်အုံတော့နဲ့ကျွန်တော်ရှောက်မှတ်ပြီးတော့ကျွန်တော်အုံတော့တော့မှစားရီစီပြီးအဲနောက်ပိုင်းအစင်းတက်လာတော့လူတွေကိုကျွန်တော်တငယ်ချင်းတွေကိုမေးတယ်ကာကြီးမှအလုံးတင်ပါအတန်ထွက်လဲဆိုတော့ကာကြီးမှအလုံးတင်ကိဆိုတော့ကျွန်တော်ကာကြီးမှအလုံးတင်ကိနဲ့ကျွန်တော်ထိုင်မနေဘူးကျွန်တော်ကနေကျွန်တော်တယောက်တည်းရှိတဲ့အချိန်အားနေတဲ့အချိန် ကောင်းဆင်းတဲ့အချိန်နားနေတဲ့အချိန်မှာကျွန်တော်ကာကြီးမှာလုံးကြီးတင်ခိဆိုရင်ခါခွေးမှာလုံးကြီးတင်ခိဂားငယ်မှာလုံးကြီးတင်ဂိအဲ့လိုကျွန်တော်ရှောက်လုံးကြီးလုံးအာထီဣဝါတာပို့เนาะအဲ့တော့ကျွန်တော်ဘုရားလည်းဒီနေ့အလားမတွေ့လေလားဣနဲအဲတချို့ဂျာရေသကလုံးနေထောင်းဝံဘဲဒီဓာရင်ကောက်တွေဓာရင်မဟုတ်တွေနာကြီးတွေအဲ့ဒါတွေကအဲ့လုံးကြီးတင်နေဘုရားစွဲတွေထဲလို့မရပြန်အောင်အဲ့ဒါစိတ်ညစ်စရာတစ်ခုဓာကြီးကဘာကြီးလဲမသိ အဲ့တော့တို့တငယ်ချင်းတွေကိုမေးပြန်တငယ်ချင်းတွေကပြောတယ်အေးဒီစလုံးတွေကတော့အကကြီးအနေအအတွင်းထဲမှာတသတိပုက္ကလတစ်မျိုးသူဥပဒေတစ်ခုရှိတယ်နော်သူအဲ့ဒါ၄လမ်းမလာဘူးလာလေးမရှိဘူးနဲတယ်အတုံးနဲတယ်ဩချအတုံးနဲတယ်နောက်ဆိုရင်ဒီစလုံးလေးတွေမျိုးလုံးထဲမှာမှတ်တာဒီစလုံးနေလဲဆိုရင်နောက်တစ်မျိုးဥပဒေနဲ့မေးစသဖြင့်ကျွန်တော်အကွန်အသေးစိတ်ပြောရင်အရန်ကြာွားမှာရက်ပေါင်းများဆိုတာကျွန်တော်မသိဘူးကုံမှာမဟုတ်ကျွန်တော်ဘောကအဲ့တော့ကျွန်တော်အတူချုပ်ပြောပြတာကျွန်တော်အဲ့လိုနီးနေဗမာစာတက်လာ ကျွန်တော်ဗမာဇာနဲ့ပတ်သက်ပြီးအများကြီးလ ీల ာเนาะအများကြီးလ ీల ာတယ်အလာအလ္ဟံတူလ္လာလ ీల ာဒါတော့လဲပေးတယ်အဲ့တော့မြမအစာမြမစကားဆိုတဲ့အတုံးနှုံတင်ပေးတင်ယူကဏ္ဍတွေလည်းရှိတယ်မိတ်ဆွေတို့လည်းလ ీల ာပါเนาะအဲ့တော့အဲ့ဒီအပေါ်မှာကျွန်တော်ဘာတခုတီးရလဲဆိုတော့ဒီပွဲဆိုတာကြီးရလေအခုနောက်ကျွန်တော်ပြောရဆိုခြင်းကခြင်းတီးခြင်းမှုတ်ခြင်းခုံခြင်းပါမပွဲလို့ခေါ်တယ်အဲ့ဒါမပိုင်ပွဲမဟုတ်အဲ့တော့ကျွန်တော်တို့ရဲ့အစ္စလာမ်ကေ နော်တာတနာကတတ်မှတ်ပြီးသားတေးချနာရှင်းအောင်နားထောင်နော်တာတနာကတတ်မှတ်ပြီးသားတဲ့အလာကလောက်ခိုင်းထားတဲ့နော်ဒီပျော်ရွှင်မှုတစ်ခုမှမပွဲမဟုတ်ပွဲမပါဘူးတိမဟုတ်ချင်းဆိုချင်းကချင်းခုံချင်းမပါဘူးနော်အဲအဲ့ဒီလိုမျိုးပဲအရာဒီမကကျွန်တော်ရဲ့ဒီအီဆိုရာဒီဣဘါဒတ်ခဝဲကိုးကွယ်မှုတစ်ခုပဲမိုလ္လေနာနဲ့အရင်အူဆုံးအီ့ကေ နော်ကျွန်တော်တို့စက္ကနူထွက်လိုက်ချင်းက इबादत နဲ့ဆွတ်စထွက်တာတက်ဘီရဆိုပြီးတော့အလ္လာဟူအက္ဘာအလ္လာဟူအက္ဘာတက်ဘီရဆိုပြီးတော့ဣဒ်နမာတ်ဖတ်ပြီးတော့ဒူအာတောင်းပြီးတော့မျက်ရည်ကျပြီးတော့မိမိအတွက်မိသားစုအတွက်ဆွေမျိုးသားချင်းအတွက်နော်တိုင်းသူပြည်သားအတွက်နိုင်ငံအတွက်ကမ္ဘာအတွက်ကျွန်တော်တို့အလားထံတော်ပါမှာဝိပြုပြီးတော့နော် ซูม온တောင်းတာအရင်နေ့ကြရင်လည်းအလာကကျင်ညာထားတယ်ဒီနေ့ငါစီကလိုတာတောင်းကြိုက်တာတောင်းအလာအမင်းရှိတယ် इल्ला नज़र्तु လ कुम မင်းတို့တောင်းကြိုက်တဲ့လောက်တောင်းကြိုက်တာတောင်းငါပေးမယ်ဒါမှပဲကြည်ပြီးပေးမယ်ပေးတဲ့ပေးထိုက်တာဆိုရင်ချက်ချင်းပေးမယ်မပေးတဲ့မပေးထိုက်တာဆိုရင်ပေးတဲ့ပေးထိုက်တဲ့ပုံစံဖြစ်အောင်ပြောင်းပြီးတော့ပေးမယ်ပြောင်းပြီးတော့ပေးလို့လည်းမင်းအတွက်အကျိုးမရှိဘူးဆိုရင်ဒီရဲ့အစားမှနောက်တစ်ခုအစားထိုးပြီးဖြည့်ဆည်းပေးမယ် इतने चाय फरिश्तारी चे झारे अल्लाह अमेंगो नागो ना? अल्ला फरिश्तारी फिर चे टाओ ओ बंदारो मेनो ना सिमा टाओ टला खाई न इबादत को मेनू आतो खोसा अरेटवा जाऊं छिमे मुहा चनगा ईद लौटा दी चौना पे वालो मटाऊ टाओ ना အထင်းမမနဲ့เนาะပြော့ပြဤလှုပ်ချင်းဒီပွဲခံခြင်းမဟုတ်အဲကျွန်တော်တို့မှာမိဆွေတို့အမြင်ကနေပြီကျွန်တော်တို့ကိုပွဲလို့မြင်เสียอ่ะဆိုရင်တခุပဲရှိတာကျွန်တော်တို့สุปองไล่တယ်อีตะมาတ်ปတ်တယ်ဒါပဲဒါလဲကျွန်တော်တို့ปွဲหลุดามูปွဲလို့မြင်သွားတာปွဲหลุดချင်းမို့ปွဲမြင်ခြင်းဒါก็อเมนหมู่อပေါมาหมู่ดีတယ်ကျွန်တော်တို့อวิสาอติติတွေวิบี အမွှေးအကြိုင်တွေမွှေးပြီးတော့မွှ द द ေးကြိုင်ပြီးဘ ᱹ ဒုကူမမနှောက်ရက်ဘ ᱹ ဒုကူမဒုက္ခမပေးဘ ᱹ ဒုကူမမစော်ကားဘ ᱹ ဒုကူမမယန်းကားဘ ᱹ ဒုကူမမယိုင်းဆိုင်ဘ ᱹ ဒုကူမမကြမ်းတမ်းဘ ᱹ ဒုကူမမတိမဲမြေမပြုတ်ပဲကိုကိုကိုရွတ်ကျိုးစွာဝစ်စင်းစွာเนาะကိုနှလုံးသားကိုလည်းကိုရမ်ဇန်တလာလုံးရူဇာထားပြီးဣဘါဒတ်လုပ်ပြီးဥပုတ်တီလာဆိုတဲ့နာမည်နဲ့အတူတူဥပုတ်ဆောင်ပြီးတီလာယူထားပြီးကျွန်တော်တို့ဒီနေ့တစ္ဆာเนาะ เมตตาနဲ့အချစ်တွေပွားပြီးဂရုဏာတွေပွားပြီးကျွန်တော်တို့စုမွန်တူအားတွေအလတ်ထံတော်ပါးမှချွေပြီးမျက်ရည်တွေချွေပြီးအလတ်ထံတော်ပါးကတောင်းပြီးရတဲ့ဒီချင်းမြှမှုစုလက် ನಿಯ မတ်ကိုကျွန်တော်တို့နိုင်ငံသူနိုင်ငံသားအားလုံးလူမျိုးပါတာမရွေးကူဝေငှတဲ့ဟောမျှဝေတဲ့မျှဝေတဲ့အချိန်ဖြစ်တယ်เนาะကျွန်တော်တို့မှ နော်သူတပါကျွန်တော်ရပြေရှင်မှုကြောင်းသူတပါဒုက္ခရောက်ဖို့အဝေးသူတပါဗိုက်ပြည့်သွားတယ်သူတပါပြေရှင်သွားတယ်ဣဒุลဖစ်တ္ရ်မှာမုတ်ချွေးပြီးပတ်စံနေဒါနာတွေလှူပြီးကျွန်တော်တို့လည်းပြေရှင်မှုယူတယ်လို့တခြားသူကိုလည်းပြေရှင်မှုပေးတယ်လို့ဣဒุลအဇဟာမှာတားကောင်ကိုအလတ်အတွက်စပါလှုပ်ပြီးကျွန်တော်တို့လူမျိုးမကြီးဘာသာမယွေမနော် တောင်းတဲ့သူကိုလည်းပေးတယ်မတောင်းတဲ့သူကိုလည်းပေးတယ်ရင်းနှီးတဲ့သူအားလုံးကိုလည်းပေးတယ်မရင်းနှီးတဲ့သူကိုလည်းပေးတယ်မျက်နှာတိကိုလည်းပေးတယ်မျက်နှာစိမ့်ကိုလည်းပေးတယ်เนาะမိတ်ဆွေရန်သူမခွဲပဲကျွန်တော်တို့အားလုံးကိုဝေငှတယ်ကျွန်တော်တို့အတွက်ကျွန်တော်တို့ရဲ့အီ ద్ မှာကျွန်တော်တို့လည်းပျော်တယ်လို့เนาะနိုင်ငံသူနိုင်ငံသားအားလုံးသူတစ်ပါးပျော်ရတဲ့အလို့ပဲကျွန်တော်တို့လုပ်တယ်ကျွန်တော်တို့ ਨੇ ရဒီပျော်ရွှင်မှုမှာမူးခြင်းယူခြင်းရမ်းခြင်းမပါဘူး လူเตမှုမပါဘူးလူตတ်မှုမပါဘူးစေုံยောက်မှုမပါဘူးบาหมะမပါเบ้เน่เนาะเพียวชวนမှုอติณလုံးသားแรกก็ถั่วลาได้ปิติภามุโกเบ้อจ้องขันไปจนเราเอทโลดตาเนาะだใบแม้เมษญ่าคะเมมาร์ซามาไอ้โลชื่อใบแม้ดินี่เมมาร์နိုင်ငံเยเมมาร์ซามากูเอาเปลี่ยนပြီးတော့ကျွန်တော်တို့ไอ้เอทปွဲတော်လို့သုံးတာ गलत मशहूर လို့ Urdu มาသုံးနေ နော်အမားကြီးကြော်ကြနေတာပါအစ္စလာမ်မှာပွဲမရှိပါဘူးအစ္စလာမ်မှာတာဒနာကခိုင်းစေထားတဲ့ဘယ်အလောက်မှမပွဲမရှိအေးကျွန်တော်တို့မွတ်စလင်တွေပွဲထုတ်တာတော့ရှိကောင်းရှိလိမ့်မယ်နော်ဒါတို့ရဲ့ကိုရည်ကိုယ်တာနဲ့ဆိုင်တယ်တာဒနာနဲ့မဆိုင်ဘူးတို့ရဲ့ကိုရည်ကိုယ်တာကာရက်တာပြည့်ပြားမှုနဲ့ဆိုင်တယ်ကျွန်တော်တို့တာဒနာအမိတ်နဲ့မဆိုင်ဘူးတာဒနာအမိတ်မှာခိုင်းထားတဲ့အဲမှာနော်အစ်ပွဲတော်လဲမရှိဘူးတင်ဆိုင်ပွဲတော်လဲမရှိဘူးပူဇော်ပသတဲ့ပွဲတော်လဲမရှိဘူးကျွန်တော်တို့မှာ ဝိပုစုတောင်းတဲ့เนาะအခမ်းအနားရှိတယ်အခမ်းအနားရှိတယ်ဝိပုစုတောင်းတဲ့အခမ်းနာပါเนาะအဲ့တော့ဒီဝိပုကျင်းစူတောင်းခြင်းအခမ်းနာကိုအခုလက်ရှိရဲ့အနေအထားရဲ့တာမြင်မှုကိုကျွန်တော်တို့ခြွင်းငှင်းခြင်းမရှိစိတ်ထဲမှာစိုးစဉ်မြတ်เนาะကျွန်တော်တို့မကြေနပ်မှုမရှိเนาะជីကြီးပြူပြူជីကြီးလင်းလင်းជីကြီးတာတာကျွန်တော်တို့ជីကြီးနတ်နတ်ជីကျွန်တော်တို့လက်ခံနေ နော်ကျွန်တော်တို့လူသားတွေပါအတ္တိတရားရှိပါတယ်ကျွန်တော်တို့တာသနာကပိုးပြီးလေးလေးနက်နက်ဆုံးမထားပါတယ်မွတ်စလင်ဆိုရာကိုเจ้าဘဒုမဒုက္ခမရောက်အောင်ဘူးကိုเจ้าဒုက္ခရောက်အောင်လုပ်တဲ့သူစီမွတ်စလင်မဟုတ်ဘူးအဲ့ဒီအတွဲကြောင့်ကျွန်တော်တို့ဒီအစ်ကလေကျွန်တော်တို့ကိုနိုင်ငံတော်အကြီးအကဲတွေကတနာလိုလိုချစ်လွန်းလို့နော်ဂယုနာကြီးစွာနဲ့အိုးမွတ်စလင်လို့နော်မင်းတို့ရဲ့လမယ့်ရမဇန်ကလည်း ဖြစ်လာပြီးဂုံနေပြီးအစ်လည်းနှီးလာပြီးနော်မြန်မာနိုင်ငံမှာယောဂထပ်ဖြစ်တဲ့လူတွေလည်းမရှိသလောက်ဖြစ်လာပြီးယော့ပါလာပြီးကောင်းတဲ့လူတွေကလည်း90ကျော်တရားဖြစ်လာပြီးဖြစ်တဲ့လူထက်ကောင်းတဲ့လူဦရည်မြားလာပြီးအချိန်၄နေရဲကောင်းလာတဲ့အတွက်မင်းတို့ကငါတို့ကြည်ကြည်နဲ့နဲ့ကြီးကြီးပြပြအစ်လှုပ်ခွင့်ပေးပါရလို့ပြောရင်တော့ကျွန်တော်တို့တော်တော်ကြီးစဉ်းစားပြီးမှလုံးမှာကျွန်တော်တို့ local ไปရရင်တော့ကျွန်တော်တို့မလုပ်ဘူးဒါပေမဲ့အ ల్ ဟမ်ဒူလ illah ကျွန်တော်တို့ကိုနော်အုတ်အုတ်ချုပ်သူတွေကိုယ်ကဲသူတွေရာတော်ချစ်တယ်တော်ချစ်တယ်အခုတွေရကြိုပြီးတော့ဟိုက ुर्बानी အီတတ်တော်တော့မလုပ်ပါနဲ့လို့ကန့်ကွက်ပြီးတော့ကြိုးကန်လိုက်တာတော့ကျွန်တော်တို့ရင်းနှင်းမှာစုကနေနေအောင်ခံစားရတယ်လို့ပြောပြရင်နားထောင်တဲ့လူတွေလည်းစုကနေနေအောင်ခံစားခံစားတွားရမှာမို့လို့ကျွန်တော်တို့ဘယ်လိုခံစားရလဲလို့မပြောတော့ပါဘူးနော်ကိုယ့်အကူကိုယ်ပဲခံစားကြည့်ကြပါနော် โอ้อวยอิบาตုံးลาลောက်หลูบาดีเดตုံးลาลောက်หลูบาดีเดเนาะကျွန်တော်ងေងေတော့ဂျင်းပောက်တိုင်းကစားသည်လို့ပဲထွက်ဆုလို့អော်ွားတဲ့သူဟေ့อ่ะယာတပ်ប៉ាន់တတ်တတ်លုံးមင်းង៉ារង៉ារវ៉ៃ ਨੇ ပြန်မဝင်ねဒီနေ့ထွက်ွားတဲ့အတွက်အဲ့လိုကြိုកံနဲ့កံချင်းမနှပ်ပြန်បာဖြစ်မလဲဆိုတာမသိသေးပါဘူးဒီနေ့အတွက်เนาะကျွန်တော်တို့ကျွန်တော်တို့베ရင်សៀ베ရင်ဟိုឯងတော့ကျွန်တော်တို့မយုံကြဘူးเนาะយုံတဲ့လူရှိတယ်လို့မយုံတဲ့လူ အခုအရောသုံးလားဇာချူတင်ဟော့စတန်အရောเนาะကျွန်တော်သိညာဇာမှာတော့မပါဘူးလို့ကျွန်တော်ထင်ပါတယ်เนาะအဲ့ဒီတွဲကြောင့်ဂျုံွားလို့ဂျုံွားလို့ပြောပြလိုက်တာကျွန်တော်ပြောနေတဲ့ဇာကဘယ်ကနေဘယ်တွေရောက်ကုန်မိလဲမသိဘူးအဲ့တော့ကျွန်တော်ပြောနေတာအစ္စလာမ်မှာပွဲမရှိဘူးအစ္စလာမ်မှာပွဲမရှိဘူးအဲ့ဒီတွဲကြောင့်ကျွန်တော်တို့ဒီမွတ်စလင်တွေလည်းပွဲမလုပ်ကြပါနဲ့เนาะခင်ဗျားတို့ပွဲမလုပ်နဲ့ခင်ဗျားတို့မွတ်စလင်တွေပွဲလုပ်တော့ကျွန်တော်တို့လည်းပွဲလို့မြင်ကုန်ကြတာပွဲခေါင်ကြီးတွေဖြစ်ွား နော်ကျွန်တော်တို့ပွဲကောင်းနေမဟုတ်ပါဘူးကျွန်တော်တို့ဒီသာသနာအတွက်ကျွန်တော်တို့ဂယုဆိုင်တလူအလေးထားတလူကျွန်တော်တို့နိုင်ငံတော်အတွက်လည်းအလေးထားဂယုဆိုင်တဲ့သူတွေပါမြန်မာနိုင်ငံရဲ့တမိုင်းကနေမြန်မာနိုင်ငံရဲ့မြေပုံကနေအစ္စလာမ်ရဲ့ပီစမုသွေးတွေချွေးတွေကိုကလော်ထုတ်ပေါက်တူးနဲ့ပေါက်ထုတ်ခေါင်နဲ့ကလော်ထုတ်ဒိုင်းနမိုက်နဲ့ခွဲထုတ်လဲမပြောက်ပါဘူးနော်တမိုင်းဆိုတာ တမိ um ah ုင um ah um ်းဆိ ura, ုတာလိန်လိ ain, ain ု့မရဘူးတမိုင်းဆိုတာဖျက်လို့မရဘူးအစ္စလာမ်ရဲ့အစင်လာကောင်းကဗာမှာเนาะကဗာဦးရေကရှိတယ်လို့မြမဦးရေကရှိတယ်လို့မြမတမိုင်းမှာဒီနေ့အထိလည်းရှိနေတယ်။ NaN ဒီလည်းရှိနေအောင်ပဲ။ NaN မကြင်အထိကလည်းရှိကြတယ်။ NaN များလည်းရှိလာအောင်ပါ။ NaN များလည်းရှိလာအောင်ပါ။အစ္စလာမ်နည်းเนาะအစ္စလာမ်နည်းကိုရေးကိုတာကိုရေးကိုတာရုပ်မှန်ရုပ်မှန်လိမ့်မယ်။ရိုင်းဆိုင်ရင်ရိုင်းဆိုင်လိမ့်မယ်။ ဒါပေမဲ့နိုင်ငံတော်အတွက်ဗေဒုံးကားမှအစ္စလာမ်မယိုင်းဆိုင်ခဲ့ဘူးအစ္စလာမ်တစ္ဆာမဖောက်ခဲ့ဘူးကျွန်တော်တို့တွေနော်နိုင်ငံအတွက်အမြဲတမ်းလို့ကျွန်တော်တို့ရဲ့ဒုအာမှာအခုညညဆိုတောင်းတဲ့တဟဂျွတ်ရဲ့ဒုအာညလေမှာဝိပုပီတောင်းတဲ့ဒုအာမှာကျွန်တော်တို့စတောင်းလိုက်တာနဲ့ကိုရာအလ္လာကျွန်တော်တို့မိတင်းနေထိုင်တဲ့နိုင်ငံတော်ကိုကဘာနဲ့အဝမ်းမှာ တိုးတက်အောင်မြင်မှုတွေပေးသနာတော်မူပါလို့ကျွန်တော်တို့တောင်းတာကဘာမှာယင်ကော့ပြီးတော့မြန်မာဟေးလို့ကြွေးကြော်နိုင်တဲ့အင်အားဆွမ်းအားအလာပေးပါလို့เนาะတောင်းတာကျွန်တော်တို့ဒီနေ့ကဘာမှာတိုးတက်အောင်မြင်တဲ့နိုင်ငံကြီးအားလုံးကိုကြည်လိုက်ပါအားလုံးကိုကြည်လိုက်ပါအခြေခံတရားမှာညှ့တာမှုဆိုတဲ့เนาะမျှတာမှုဆိုတဲ့ငဲ့ညာမှုဆိုတဲ့ เนาะดีโกจีนสาตะย่าดิบะลောက်เหม้าแลอะหรินายกานนี่ดินี่กบ่ามาท้วนต๊อดดิญาตามุจี้หลีญาตามุจี้หลีอะหรินายกานရဲ့ท้วนต๊อดမှုดิจี้หลีเบะအဲ့တော့ကျွန်တော်တို့နိုင်ငံကိုလေကျွန်တော်တို့ကမญาตဝุญาตတဲ့ကျွန်တော်မပြောကျင်ဘူးဒါပေမဲ့ကျွန်တော်ပြောကျင်တာကျွန်တော်တို့နိုင်ငံดิกบ่ามาဟိတ်ဆိုရင်တိတ်နေရအောင်เนาะတနေ့တစ်ချိန်က မြန်မာနိုင်ငံဆိုတာကဘာကငေးကြရတဲ့မြန်မာနိုင်ငံဆိုတာကဘာကအားကြေးရတဲ့မြန်မာနိုင်ငံဆိုတာကဘာကစန်တီမီနမူနာယူပြီးအတုခိုးကြရတဲ့နိုင်ငံတော်ဖြစ်တယ်လို့ဒီနေ့လေကျွန်တော်တို့ဖြစ်စေချင်ပါတယ်။နောက်အများကိုလည်းဖြစ်လာအောင်ကျွန်တော်တို့ဝိုင်းဝန်းကူညီပြီးကျွန်တော်တို့လက်တွဲပြီးတော့เนาะမရောက်ရောက်အောင်အရောက်တွန်းပို့ပြီးနိုင်ငံကိုထွန်းတောက်အောင်လုံးမဲ့လူတန်းစားတွေပါမွတ်စလင်ဆိုတာနိုင်ငံတော်ကိုတိုက်ခါချမဲ့သူမဟုတ်ပါဘူးလို့ပဲကျွန်တော်ပြောချင်ပါတယ်။အဲ့တော့အလရှင်မက်တကရင်

เนเนก้าดွားเรกาดาเรตอตั่วจ่องสกาပြောဖို့မစီစဉ်ထားတဲ့မစင်စားထားတဲ့စကားလေးဒီအများကြီးပါသွားတယ်အဲ့တော့ကျွန်တော်အခုနပြောနေတဲ့စကားကိုပြန်အနောက်ကိုရုတ်သိမ်းပြီးပြောရမယ်ဆိုရင်အခုနလူကเนาะတောသားကဝေခွဲနေတာတောသားကဝေခွဲနေတာမြို့သားအကုန်လုံးပြောင်간ီးဖြစ်တော်မြို့သားကသူ့ကိုမင်းကိုဆက်ထားလို့ကတော့ငှဲ့အိမ်ပြောင်ဖို့ပဲရှိတယ်ငှဲ့အိမ်ပေါင်ွားဖို့ပဲရှိတယ် အိမ်ပောင်ပြီးအိမ်ပြောင်းလို့တော့မဖြစ်ဘူးလောလောဆယ်ဒီအိမ်မြောင်ကိုမောင်းထုတ်လိုက်တာတော့အကောင်းဆုံးပဲเนาะသူဒီတော်သားလေးကိုအမြန်ပြန်ခိုင်းလိုက်တယ်။အဲ့တော့ဒီထည့်ရကနေဒီသင်္ကန်းစာပါတိရလဲဆိုတော့ငါသာမင်းလောင်း ठी ပြူဆောင်ငါပဲတော်တယ်ငါပဲတက်တယ်ဆိုတာမဟုတ်ဘူးကဘာမှာကိုဋ်ထက်တော်တယ်ကိုဋ်ထက်တက်တယ်ကိုဋ်ထက်တိတယ်ကိုဋ်ထက်နာလဲတယ်ကိုဋ်ထက်ကြွင်တယ်ကိုဋ်ထက်ဝါရင်တယ်เนาะသူတွေအများကြီးအများကြီးအများကြီးဆိုမှအများကြီးရှိပါတယ်အဲ့ဒါကြောင့်လ క్ష్ မိတ်တခင်ကကျွန်တော်တို့တွေကို haj sura ama lou da duniya ma min tiao de to ra ma hoh bu o lu da duniya ma min tiao de tat da ma hoh bu min di ba gao ma ma hoh bu nga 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 lu kok kok ko a thin ji ni de thu no de kae dan do min ha ba ma ma hoh bu a ri twat chaung alashme takin ga nga di ba ma ma hoh bu so da chon do ti bu twat no chon do ti bu twat chon no gu a ri teng gan sa pe bu alashme takin ga haj sura ibadat lo kaen ဟ ജ് ဂျူရ်အီဘါဒတ်လုပ် gain တယ်ဟ ജ് ဂျူရ်အီဘါဒတ်လုပ်ညကျွန်တော်ကျွန်တော်ကိုကျွန်တော်တည်သွားမယ်ကျွန်တော်ဘာကောင်းလဲကျွန်တော်ဘာမှဟုတ်လားမဟုတ်လားဆိုတော့တည်သွားမယ်အဲ့တော့အင်ရှာအလာမနဲ့ပြန်ကိုစကားတွေလည်းအများကြီးပြောလိုက်တော့နော်မနဲ့ပြန်မှာပဲကျွန်တော်ပြောမယ်ဒီဟ ജ് အီဘါဒတ်ရဲ့အကြောင်းဆက်လက်ပြီးတင်ပြမယ်အလ္လာဟ်ရှင်ဒီနေ့ရကျွန်တော်ရပြောဆိုမှုကိုနော်အားလုံးကိုမြတ်တစွာနဲ့နားလည်နိုင်တဲ့တော်ဖိက်ဆွန်အားဘေတနာတော်မူပါစေ အလ္လာရှိမီမိကိုပေးထားတဲ့ဆင်ရှင်ုံတရားနဲ့ဆင်ရှင်တွဲတော်ပြီးသုံးသက်ပြီးဆုံးဖြတ်နိုင်တဲ့ဆွမ်းအားအလ္လာချင်းမင်းပေးသနာတော်မူပါစေပြီးရနောက်ပိုင်းမှာကျွန်တော်ကိုယ်ရောမိတ်ဆွေတို့အားစင်သူအားလုံးကိုဘဝမှာအလ္လာအမိန်ကိုအမြဲတမ်းနာခံနိုင်ပြီးနော်အလ္လာရဲ့အမိန်ကိုဖီဆန်သူမဖြစ်ဘဲနိုင်ငံတော်ရဲ့အမိန်ကိုလည်းနာခံသူနော် ပီတတဲ့နိုင်ငံကြီးသားအဖြစ်အလာလက္ခဏာတော်မူပါစေလမရမ်ဇန်တလာလုံးကျွန်တော်တို့ဒီနေ့အဆကန်နေဒီနေ့เนาะ20ရက်မြည့်အထိထားခဲ့တဲ့ရိုဇာတွေဖတ်ခဲ့တဲ့တရာဝီတွေပြုခဲ့တဲ့ကျွန်တော်ပြုခဲ့တဲ့ဒူအာတွေเนาะပြုခဲ့တဲ့ကျွန်တော်များကုရ်အာန်ရဲ့တီလာဝတ်ဒီအလုံးအလုံးကိုအလ္လာရှင်ပြည့်ပြည့်ဝဝလက္ခဏာတော်မူပါစေလို့ဒူအာပြုရင်းနဲ့ကျွန်တော်ရဲ့ဒီနေ့ haj ajao tin pya mu ko ni gung chauk ba de inshallah ma na byan selat tin pya me wa khirta wa na alhamdulillah rabbil alamin